南无达达巴嘎瓦多阿拉哈多达玛达波达达南无达达巴嘎瓦多阿拉哈多达玛达波达达南无达达巴嘎瓦多阿拉哈达玛达波达达故世那撇比眼光成大家巴西密达那通故世心表家密达眼度多大母阿布金巴西密达也三故世片一真家巴西看地一眼多大门中来南巴西看地那龙阿心动寻表家巴西都米达三个巴乱人间家巴西大主大主大主阿龙明了吧这种右边ကျောပိုင်းမှာတော့ဦးဇင်းတို့နောက်ဆုံးဆိုဒုပပိုတေကမပေါ့နော်ဒုပပိုတေကမအဲ့တော့ပြီးခဲ့တဲ့ဘက်ကဒါရီရှင်းပြပြီဆိုနည်းလေးဆက်ဆက်နေလို့ပြန်သွားတာပေါ့နော်အဲ့တော့ဒုပဆိုရုပ်ပိုပိုတိဆိုဖြစ်တာဒီမှာကတော့ပြတ်တာလဲထည့်လိုက်ပေါ့နော်အဲ့တော့ဖြစ်ပြတ်ဒီကမဆိုအစင်ပေါ့အဲ့တော့ရုပ်တွေဘယ်လိုဖြစ်ပေါ်လာလဲဘယ်လိုပြတ်သွားတာလဲပေါ့အဲ့ဒါကိုပြရာပိုင်းဆိုဒုပပိုတေကမဖြစ်ပါတယ်ပေါ့နော်အဲ့တော့ကာမဘုံမှာဆိုလို့ရှိရင်ကာမဘုံမှာပိုးတိအခါယုံ28ပါးလုံးထိုက်တင်တယ်လို့ဖြစ်နိုင်ပါတယ်ဒါတော့ဥစဉ်လို့ရှင်းရှင်းလေးပဲအဲ့တော့ကာမဘုံမှာဆိုလို့ရှိရင်အဲ့တော့ယောက်ျားဆိုလို့ရှိရင်29ပေါ့မိန်းကလေးဆိုရင်29ပေါ့နော်29ပေါ့ဒီမှာထိုက်တင်တယ်လို့ဆိုတဲ့အခါမှာမိမဖြစ်တဲ့အခါမှာ28ပါးလုံးမရနိုင်ဘူးနော်အဲ့တော့ပုံဘဝတသက်ကမရနိုင်ဘူးပေါ့ယောက်ျားဖြစ်ရင်80ဘဝတသက်ကမရနိုင်ဘူးမျက်စိကန်နေရင်လည်းစကုတ္တကနာပိနေသောတာတ္တကမရနိုင်ဘူးပေါ့နော်မရနိုင်ဒါကိုပြောတာယထာရဟံဆိုတာလေထိုက်တင်တယ်လို့ရတယ်ပေါ့အဲ့ဒီမှာဦးဇင်းတို့ပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ပြီးပုဂ္ဂိုလ်လေးမျိုးပေါ့နော်အဲ့တော့တတ္တဝါတွေကိုသူတို့ပရိသန်တွေနေတဲ့အစဉ်အားဖြင့်ခွဲခြားလိုက်တဲ့အခါမှာပုဂ္ဂိုလ်လေးမျိုးသို့မဟုတ်3မျိုးပေါ့လေနော်ပုဂ္ဂိုလ်မမူရင်းမှာတော့3မျိုးလို့ပြပါတယ်အဲ့တော့ဒီမှာတော့4မျိုးပေါ့နော်အဲ့တော့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်လိုပဲခေါ်ခေါ်ယောနိဆိုတဲ့မျိုးဆက်လိုပဲပြောပြော၄မျိုးရမယ်ပေါ့လေနံပါတ်1တန်သေးတစားအဲ့တော့ညစ်တွေရအယက်အဲ့တော့ညစ်တွေရအယက်ဆိုတာကအဆိုးဆိုးဆုတ်စိတ်ကဲ့နော်နောက်ဆိုအညိတွေပေါ့နော်အဲ့လိုရက်ဒီမှာမွေးဖွားတဲ့တတ္တဝါကိုတန်သေးတစားလို့ခေါ်ပါတယ်ဘရမဂျပန်မှာတန်နေတည်တဲ့ဘရမဝတိမီဗျာတို့နော်အဲ့တော့သူမှာသား900ရှိတယ်တဲ့เนาะ900ရှိတယ်အဲ့တော့သူသားတယောက်ပဲဒီမိဘမှာဖြစ်တာပေါ့เนาะမိဘမှာဖြစ်တယ်ပေါ့ကျန်တဲ့သားတွေကသူဒီအဲ့ကလေးလေးသားလေးမွေးပြီးတော့มาအဲ့သူရဲ့နှိဟောပေါ့เนาะဘာတော်ဟိုကလေးမွေးပြီးတဲ့အခါမှာအညစ်ကြေးတွေထွက်တာပေါ့เนาะအဲ့ဒီအညစ်ကြေးတွေနဲ့သား499ယောက်မွေးတာလို့ပြောတာပေါ့เนาะဒါဆိုရင်တို့လည်းတန်တီတစားလို့ပြောလို့ရတာပေါ့နော်တန်တီတစားလို့ပြောလို့ရတာပေါ့ဟိုတယောက်ကတော့ကပတ်တေရကပေါ့နော်နောက်တစ်ခုကတရက်ပင်မှာတန်တီတီတဲ့အမ္ပပါဠိပြည်တန်စာမှာနောက်ရေဖို့ငါဖို့ဒီမှာဖြစ်တဲ့ပိုးလောက်စားတဲ့သတ္တဝါတွေပေါ့နော်အဲ့တော့တို့ကိုတန်တီတစားလို့ခေါ်ပါတယ်နော်တန်တီတစားလို့ခေါ်ပါတယ်နောက်တစ်ခုကဩပပါတိကဘွားကနေဖြစ်တာပေါ့နော်အဲ့တော့နတ်တွေပြမာတွေဘွားကနေဖြစ်တယ်နော်ဦးဇင်းတို့ကဘာဦးလူသားတွေကဘာလူသားဆိုပြမပြက်နေစုတည်ပြီးတော့ဒီလူပြည်မှာဘွားကနေဖြစ်တယ်ပေါ့နော်ငဲသားတွေပိတ်တာတွေပေါ့ပိတ်တာတောင်အကုန်လုံးပိတ်တာအကုန်လုံးတော့မဟုတ်ဘူးပေါ့နော်တချို့ပိတ်တာတွေကလည်းပြည်သူတွေနေတဲ့မိဝမ်းတိုင်းမှာပြည်သူတွေနေတဲ့ပိတ်တာတွေလည်းရှိပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်အဲ့တော့ဘွားကနေခန္ဓာကိုယ်အထင်ရှားဖြစ်တဲ့သတ္တဝါတွေကိုဩပပါတိကလို့ခေါ်ပါတယ်တနည်းအားဖြင့်ဥပပတ်လို့ဦးဇင်းတို့ဥပပတ်လို့သုံးပါတယ်နံပါတ်1ပေါ့နော်အဲ့တော့ဒီမှာဦးဇင်းတို့ပြီးခဲ့တဲ့ဘက်ကပြခဲ့တဲ့ယထာပတံနေခိတော်ဤဟောနေရီအဲ့တော့ပစ္စည်းတစ်ခုကိုပြစ်ချလိုက်တယ်လို့ပဲအဲ့တော့ကိုကကံကြောင့်ပုံပုံမှာပြစ်ချ
ခံလိုက်ရတဲ့တတဝါလေးပေါ့အဲ့တော့ net ဆိုလို့ရှင်လဲဒါအဲ့တော့သူ့ရဲ့ကုသိုလ်ကံကြောင့်ပေါ့နော်ငရဲသားဆိုလို့ရင်သူ့အကုသိုလ်ကံကြောင့်ဘွားကနေဖြစ်တယ်ပေါ့နော်ဒါဒီလိုရှိပါတယ်တရက်တစ်စီလဲဘွားကနေပဲနော်အဲ့တော့ချုပ်ဆိုရင်အာတေလို့တေမှန်တော့မတည်ဘူးပေါ့နော်ဒါတွေလည်းဖြစ်နိုင်ပါတယ်ကိုကိုတေမှန်မတည်ဘူးပေါ့နော်တေမှန်မတည်အဲ့တော့သူကဘွားတွေမြန်မာကားတွေထဲမှာအများကြီးတွေ့ရမှာလားသေးသွားတယ်သေမှန်သူ့ကိုမသိဘူးအဲ့တော့ဘေးရလူတွေကသူ့စကားကိုနားမထောင်တဲ့ချိန်ကျမှသူ့ကိုသူသေမှန်သိသွားတာပေါ့နော်စကားတကားဆိုရင်ရှိပါတယ်ဦးဇင်းဟွာလန်တီးလင်ကတော့ရဲတိုက်ပြုတ်ဆောင်တဲ့ကားဘာကားပါလဲအဲ့ကားလေးဟမ်ရွာလားရွာဟုတ်တယ်နည်းနည်းလေးအဲ့မှလေသူကသူ့မိရတစေထင်းနဲ့စာပိုင်းတော့ဘယ်ဘယ်မှရဲတိုက်ကတစေဖြစ်ဟလာရွာလာအော်အေးသဘောကျလို့ဟွာလေးတချင်းလေးသဘောကျတယ်ဆရာမင်းသူဝင်တချင်းလေးနော်ပြန်သဘောကျတယ်သူဆိုအဲ့ထက်မှဆိုလို့ရှိရင်လေဟွာကွာတော်တာပေါ့နော်ဒရိုက်တာတော်လို့ပြောပါပေါ့နော်ဟွာကရဲတိုက်ကအဲ့တမင်းသားပေါ့နော်အဲ့တော့တနည်းနေပြန်လာတယ်အဲ့တော့သူ့ရွာမှာသူ့အမေကြီးတစေထင်းတာစိတ်ထဲမှာစာပိုင်းတော့နော်နောက်ပိုင်းမှာသူကရဲတိုက်ကတစေဖြစ်နေအဲ့တော့ဆိုတာတော့အဲ့လိုကိုတော့ဟိုကတ်တက်ပြီးတော့တည်တာဟုတ်တင်မသိဘူးရွာပြန်လာတယ်เนาะရွာပြန်လာတယ်သူ့မိကသူ့သားအဲ့တော့သူ့သားကိုတစေမန်းနောက်ပိုင်းတော့တည်တော့တည်သွားတယ်ဒါမလို့အမေစောချစ်တာဟောเนาะအမေစောချစ်တာအရန်ကောင်းပါလေအဲ့တော့ဟိုတော့တီးလင်ကနေတော့အလုတ်မရှိတော့အဲ့ဒါကြည့်ပြတာတီးလင်ကအလုတ်အားရပါလေအားရကြာကြည့်ပြတကယ်ချင်းနေနေတော့ကြအဲ့တော့ဆိုတော့ဒါတွေလည်းရှိပါတယ်အဲ့ဆိုဘွားကနေဖြစ်တယ်ပေါ့နော်အဲ့တော့ပိတ်တိုင်လည်းဘွားကနေဖြစ်ပါတယ်ဩဘပါတီကနောက်တစ်ခုကဇလာပူဇအဲ့တော့မိခင်ရဲ့အသားအိမ်မှာဖြစ်တယ်လူတွေခွေးတွေနှွားတွေကြောင်းနေပေါ့နောက်တစ်ခုကအန်ဒဇဥက္ကမဖြစ်တယ်အချက်တွေငှက်တွေစတဲ့တတဝါတွေပေါ့နော်အဲ့တော့ဒီနှစ်ခုကိုဇလာပိုးနိုင်တဲ့အန်ဒဇကိုဦးဇင်းတို့ကပ္ပတေယကလို့ခေါ်ပါတယ်ကပ္ပဆိုတာမိခင်ရဲ့ဝန်ကြားရိုက်ပေါ့နော်တေယကဆိုတော့ကိန်းတာဖြစ်တာပေါ့နော်အဲ့တော့မိခင်ရဲ့ဝန်ကြားရိုက်မှာဖြစ်တဲ့တတဝါတွေအဲ့တော့ဇလာပူဇာနဲ့အန်ဒဇကိုနှစ်ခုပေါင်းလိုက်မယ်ဆိုရင်အဲ့တော့ကပ္ပတေယကဆိုရာရတယ်ပေါ့နော်ကပ္ပတေယကဒါဆိုရင်အဲ့တော့ပရိသတ်တွေနေတဲ့အခိုက်ကိုဟိုညီညွန့်ပြီးတော့မှပုဂ္ဂိုလ်3မျိုးရှိမယ်တနည်းအားဖြင့်4မျိုးပေါ့နော်ကပ္ပတေယကကိုဇလာပုဇာအန္တဇဆိုပြီးခွဲလိုက်ရင်တော့4မျိုးဖြစ်သွားတယ်ပေါ့နော်ဒါလေးပေါ့ဒါဥစဉ်တို့မူရင်းနဲ့မှာပါတဲ့အတွက်ဒါမှတ်ကိုမှတ်ရမယ်ပေါ့နော်မှတ်ကိုမှတ်ရမယ်နောက်တစ်ခုကဒီနေ့တင်လိုက်မယ်ဆိုလို့ရှိရင်တော့ဆရာမကြီးဟာကြည့်ရတော့ရှင်းသွားလိမ့်မယ်မဟုတ်ရင်ခင်ဗျားတို့ရှုပ်မနေဘူးလားအဲ့တော့ရှုပ်မယ်သဘောရှိတယ်ဆရာမကြီးကကုန်ပြစ်သိပ်ထည့်ထားပေါ့နော်ပြစ်သိပ်ထည့်ထားတယ်အဲ့ဘာဖြစ်ကောင်းပါလေဘုသူတချို့ကလည်းဘုသူတရရတယ်ပေါ့တချို့ကမူရင်းနဲ့မပါဘူးနော်မူရင်းနဲ့မပါဘူးအဲ့တော့ဘုသူတရရစီခြင်းလို့အဲ့တော့မိကောင်းလေးကြည့်အောင်2009ခုနှစ်ကပရိသတ်ရဲ့အခါ၌ဖြစ်သောတတ္တဝါ3မျိုးတို့ကိုဖော်ပြ၍ဆိုတော့တန်သေးရစားအညှိမှဖြစ်တဲ့အဲ့တော့ဆိုစေအဲ့တော့ကဉ္ကြီးရာအညှိမှဖြစ်တဲ့တတ္တဝါတွေနံပါတ်1ပေါ့နော်ဩဘပါတိကဘွားကနေဖြစ်တဲ့တရဝါရီပေါ့နော်ကပ္ပတေကအဲ့တော့မိခင်ရဲ့ဝန်တိုင်းမှာဖြစ်တာပေါ့ဟိုဘက်ကအန်ဒဇဥက္ကမဖြစ်တယ်ဆိုပြီးတော့ဥက္ကုံဦးဇင်းတို့ကြက်လို့ဆိုလို့ရှိရင်ဒါမိခင်မှာပထမဆုံးဖြစ်တာလေပြီးမှမွေးလိုက်တာပေါ့နော်ခုခေတ်ကျတော့အရန်ကိုတိုးတက်သွားပြီဟလာမိခင်မှာတော့မိခင်ရဲ့ဒီဒေတာမဟုတ်တော့ဘူးလေဟလာဘလို့တော့ဟမ်ဖန်ပြွန်တန်နေနဲ့လောက်တာပေါ့နော်အရန်အောင်လည်းကောင်းတယ်ဒါဆိုရင်ကမဇာတွေပေါ့နော်ကမဇာတွေဒါလူလောက်တာဟုတ်လူလောက်တဲ့ကမဇာဘာပဲဖြစ်ဖြစ်အဲ့ဒါအသက်ထွက်လာလူအသက်ပါလာလို့ရှိရင်ဒါသူကံမယ်လေဟုတ်တော့မလားဘွားတစ်ခုကနေပြောင်းလာတာဖြစ်မှာပေါ့ဘွားတစ်ခုကနေပြောင်းလာတာဖြစ်မှာပေါ့အဲ့တော့ဦးဇင်းတို့ဒီဟိုလူတယောက်ဖြစ်လာလူတောင်းလေဖြစ်လာရင်တော့အင်္ဂါ3ချက်ပေါ့နော်ပြိတ္တနေတဲ့ကမှာအင်္ဂါ3ချက်ပေါ့နံပါတ်1ကအဲ့တော့မိခင်ရတဲ့လူတွေအတွက်ပါလူတွေအတွက်မိခင်ရသူကဥတုလာတဲ့အချိန်ပေါ့နော်နံပါတ်1ကသူကမိခင်နဲ့ပါခင်ပေါင်းတင်းတဲ့အချိန်ပေါ့နော်နောက်တစ်ခုကဒီပရိသန္တိနေမဲ့တတဝါကလည်းအစင်းသင်းဖြစ်နေတဲ့အချိန်3ချက်ပေါ့နော်3ချက်ပေါ့
စောစောဟာဆိုရင်ဒါအင်္ဂါချက်တွေမညီတော့ဘူးเนาะအင်္ဂါချက်တွေမညီတော့ဘူးပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ် तू อ่ะဒါဒီဖြစ်လာတဲ့တတဝါက तू อ่ะပြိတ္တနေနေမဲ့တတဝါကအစင်းစင်းဖြစ်နေလို့ရှင်လည်းပဲဒါဦးဇင်းတို့ဟိုဒါအဓိကဖြစ်မှာပေါ့လေဒါအဓိကဖြစ်မှာပေါ့เนาะဦးဇင်းတို့2000မဟုတ်ဘူးအဲ့ဟို1996လောက်6တုံး6ခွန်လောက်ကပေါ့နော်ဦးဇင်းတို့ဒီကလုံးလောက်တာကိုလူကိုလေလူကိုကလုံးလောက်တာလုံးဝလူတယောက်စီရနေပြီးတ िश ူကိုယူပြလို့လဲဆိုရင်အဲ့လူရဲ့ပုံစံတပုံစံနဲ့ဖြစ်သွားတာပေါ့နော်အဲ့ဒါကိုဆန်းတော့ဆန်းလိုက်သေးတယ်တင်တိုးတိုးလေးတစ်ခုမှဆန်းလိုက်တာတေးကြတယ်ပေါ့နော်လူတော့ဆန်းမဆန်းတော့မသိဘာသာရေးသမားတွေကအကြီးကျယ်ကန့်ကွက်တာလုံးဝမလောက်အောင်ပေါ့နော်ဒါလူကျုံဖောက်ပြတဲ့ဆဲပေါ့နော်အဲ့တော့တိုးရတော့ဖြစ်သွားတယ်တိုးရတော့ပုံစံတပုံစံနဲ့ပဲကလုံးပေါ့နော်အဲ့မှာရာသနေဝင်ရိုက်တယ်မို့လားကလုံးဆိုဟာလာအဲ့တော့ရာသနေဝင်သူကရာသနေဝင်ကလုံးဆိုလည်းမသိပါဘူးအဲ့တော့ဆိုရတော့အဲ့တော့ဗသာရေးသမားတွေရဲ့အကြီးကျယ်ကန့်ကွက်တာပေါ့နော်အမေရိကန်သူတို့ကန့်ကွက်တာပြဿနာမရှိဘူးအမေရိကန်သမ္မတကိုယ်တိုင်ကန့်ကွက်လိုက်တာပေါ့နော်အဲ့မှာမဖြစ်တော့တာဆိုတော့သူတို့ထူးဆန်းနေနော်အဲ့တော့ဒီမှာဆိုလို့ရှိရင်သူကအာ၃မျိုးဆိုတော့တန်သေးရစရေဩပပါတိကရေနောက်တစ်ခုကကဗတေရကဒါလေးလည်းမှတ်တမှတ်တာပေါ့နော်ပေါင်းစုံမူရင်းနဲ့မပါတော့လေအဲ့တော့မိကွန်းလေးဒီမှာလာတော့ကြတော့ဟုတ်ပြီဒါတော့ဦးဇင်းတို့ပြီးခဲ့တဲ့ဘက်ကပေါ့နော်နောက်တစ်ခုကဒီမှာကာမဘုံ၌ပရိသန္တိအခါတဲ့အဲ့တော့ဒါကဦးဇင်းတို့မူရင်းနဲ့မပါတဲ့အတိုင်းပေါ့နော်ကာမဘုံ၌ပရိသန္တိအခါတဲ့အဲ့တော့ပရိသန္တိအခါမှာပရိသန္တိအခါကာမဘုံ၌တန်သေးတစအဲ့တော့အမ္ပပါဠိလိုတရက်ပင်မှာကတ်ပြီးတော့မှပိဒဏီနေတဲ့မြို့သမီးလေးပေါ့နော်သူဆိုလို့ရှင်လေအဲ့တော့တရက်ပင်မှာသူကတရက်ပင်မှာပိဒဏီနေတယ်နော်အဲ့တော့သူဒီဝါဒီမိခင်ရဲ့ဝမ်းချတိုင်ကိုသွားစရာမလိုတော့ဘူးပေါ့နော်နောက်တစ်ခုကဥပပါတိကဆိုတဲ့ဘွားကနေဖြစ်တဲ့တရဝါဒီအဲ့ဒီတရဝါဒီမှာတဲ့ classy 9မျိုးဖြစ်နိုင်ပါတယ်နံပါတ်1ကစကုဆိုတဲ့မျက်လုံးပေါ့နော်စကုတက်ကတောတဆိုတဲ့နာကာနာဆိုနှာခေါင်းစိမ်းဝါဆိုတာရှာ哦ကာယတတကဆိုတာခန္ဓာကိုယ်ပေါ့နော်နောက်ဘာဝတတကအဲ့တော့ယောက်ျားဖြစ်လို့ရှင်လဲအဋ္ဌိဘာဝပေါ့နော်ပုံဘာဝပေါ့မိမဖြစ်ရင်လဲအဋ္ဌိဘာဝပေါ့နော်အဲ့တော့အဲ့ခုနှစ်စီးရနိုင်မယ်ပေါ့အဲ့တော့ခုနှစ်စီးဆိုပေမဲ့လို့မိန်ကလေးဆိုလို့ရှင်တော့အာမိန်ကလေးဆိုလို့ရှင်တော့ဦးဇင်းတို့ပုံဘာဝတတကမရတော့ဘူးပေါ့နော်6စီးပေါ့ယောက်ျားလေးဆိုလို့ရှင်လဲအဋ္ဌိဘာဝတတကမရတော့ဘူး6စီးပေါ့နော်ดาวอุซินโนกုံเยวนอ่ะฉုံပြီးတော့ပြလိုက်တဲ့အခါမှာดาวอุซินโนဟိုလက်လွတ်ချက်เสียမလို့နည်းနည်းလေးအဓိပ္ပာယ်လေးနဲ့မှတ်လိုက်ရင်တိတ်ရင်ကြီးမခတ်ဘူးထင်တယ်ဆောင်းဘွက်အတွက်ကတော့ခင်ဗျားတို့အေးအေးစေးပါနည်းနည်းတပွဲထိုးပေါ့နော်မဟုတ်ဒီပိုင်းရံမို့တကယ်ခင်ဗျားတို့ဟိုမရရင်တောင်မှဖြီးလို့ရတယ်ဒီပိုင်းရံလေဒီရုပ်ပိုင်းရံဟိုသဘောကျစရာကောင်းတာအဲ့တခုတော့ရှိတယ်ပေါ့နော်အများကြီးမရရင်တောင်မှဖြီးလို့ရတယ်နော်အနည်းဆုံးတော့ဆက်မပေးတယ်အနည်းဆုံးတော့ခုနှစ်မှတ်တော့ရနိုင်တာပေါ့။ငယ်လေးမှားသွားရင်တောင်လေ။ခုနှစ်မှတ်ဆိုတော့ဟိုဥစက်ကလို့ပေါ့နော်။သဘောကောင်းရင်ပြောတာပါ။သဘောမကောင်းတဲ့ဘုန်းကြီးဆိုတော့ရရင်မရ။ဒီဘုန်းကြီးကရန်ကစီနေပြီးခဲ့တဲ့ဘက်ကပြီးခဲ့တဲ့ဘက်ပြီးခဲ့တဲ့နှစ်ပတ်လောက်ကအာဂန္ဓုသုံးမရောက်လာဟုတ်။တကယ်ပညာတတ်ပြီးပြီးဝန်သားတို့လင်္ကာရတွေပေါ့နော်။အဲ့တော့ဥစင်းလည်းအချိန်ရှားလာ။ဟိုဘက်ကအင်္ဂလိပ်စာသင်တဲ့နောက်ဆုံးအချိန်နေဆိုတော့အဲ့တို့လည်းပို့ခြင်းတယ်ဆိုတော့ကယ်ရှင်ဖျားတို့အဲဒီတော့ကုညီအောင်ပေါ့နော်ဒီယုံဆိုတော့ဟောတို့ကုညီကောင်းတာဟုတ်ပါအောင်အာဥစဉ်ဒီတော့မဟုတ်ဘူးဒီနေ့တော့မပို့နိုင်ဘူးအဲ့တော့ဒီတော့ဒီဟာကြီးစစ်ရမှာပေါ့နော်ဟာအားရတယ်လေတို့စစ်ပေးမယ်ပေါ့လေတချို့ကအဲ့ထဲမှာတချို့ကအရန်စစ်သက်တာကိုသူပြင်ပြီးုံတာပေါ့နော်ပြင်သက်တာတကယ်ပညာတတ်ကြီးတယ်ဆိုတော့အဲ့တို့ကအရန်စစ်သက်တယ်မှတ်ပေးရမှာနှမျောတာပေါ့နော်ပေါင်းဆိုမြန်မာနိုင်ငံမှာဘီယွန်တာလက်ချိုးရည်လို့ရတယ်အဲသူတို့ဆောင်းပွဲမှာဆိုရင်ခရခက်စစ်တွေမေးတာအဲတော့မေးအဲ့စစ်တဲ့ဖုန်းကြီးရလဲတအားကစီနေတာတအားကစီနေတယ်ဆိုတော့ तू ကဟိုတလွဲစပင်ဦးစင်းတို့ရဲ့အိုင်ဒီယာဆိုတလွဲစပင်ကောင်းပေါ့နော်တလွဲစပင်ကောင်းပေါ့ပေါင်းဆို तू ကဟိုစာတင်သားတက်တဲ့ပွဲပေါ့အဲ့လိုပြောလို့ရတယ်ပေါ့နော် तू မဟုတ်ဘူး तू ကဒီအောင်ဟိုအောင်တဲ့ပုံကိုနေရမယ်ဆိုတော့သူတို့ခံချက်ပေါ့နော်အများကြီးအောင်လို့မရအောင်အကယ်၍လူတွေကဒါမှမဟုတ်သူတို့တတ်မှတ်ချက်ရအောင်နေတယ်ဆိုရင်တော့မှသူဖျက်ချတာ
ဘယ်နှစ်ယောက်ပဲပေါ့နော်အဲ့ဒါမျိုးအဲ့တင်နန်းငါပေါ့ဆိုတာဒီပြုံးတန်းရတဲ့ပုံစံတွေအရင်ရှားတယ်ပေါ့နော်ဟိုဒါဦးဇင်းတို့ဆိုလို့ရှိရင်တော့ဒါကတော့အဖြစ်တင်တဲ့စည်းကမ်းပေါ့နော်ဒါမလို့အဲ့ဒါကတော့ဟိုအဲ့အောင်သွားရင်တော့တကယ်ပညာတတ်ပဲဘုန်းကြီးလောကမှာတော့ခေါင်းမော့မနေလို့ရတယ်ဘယ်နှစ်ယောက်တော့ပြုံးတန်းလို့ပြောလိုက်တာနဲ့လန့်ပြန်ပြီးသားသာအဲ့ဒါဆိုတာတော့ဒါနှမျောတယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဒီမှာအတိပ္ပလိနဲ့မှတ်ဖို့ပေါ့နံပါတ်1အဲ့တော့ဘွားကနေဖြစ်တဲ့တတော်ဝါလေးသို့မဟုတ်ဒီမှာတန်တေတ္တဆိုတဲ့အမ္ပပါဠိလို့ပေါ့နော်ကောင်းမလေးတွေပေါ့ကလေးတွေတတ္တဝါတွေပေါ့နော်သူတို့ဆိုလို့ရှိရင်အဲ့တော့မျက်လုံးတစ်ခါပါပြီးသားနားပါပြီးသားနောက်တစ်ခုကဃာနဆိုတဲ့နှာခေါင်းပါပြီးသားဇိမ်ဝါဆိုတဲ့ရှာပေါ့နောက်တစ်ခုကကာယခန္ဓာကိုယ်ကြီးပါပြီးသားဒါတော့သိကြတယ်နောက်ဘဝတတ္တကအဲ့တော့ထီအမအကွဲပြီးသားပေါ့နော်အဲ့တော့ဆိုတာကဒီမှာအလွန်ဆုံးနဲ့ဒီမှာဒီစကလုံးရေးကြည့်ပါတယ်အလွန်ဆုံးဆိုဆ iamai ထဲမှာဆ iamai ထဲမှာဘယ်လိုမှတ်မလဲဆိုဆ iamai ထဲအလွန်ဆုံးပေါ့နော်အဲ့တော့ဦးဇင်းတို့ဆမျက်နာ135ကိုကြည့်ပေါ့ဆမျက်နာ135မှာတဲ့ကာမဘုံသာတန်တိရသဥပပတ်ပြိတန်ဒီခါယုတ်ကလက်ဖြစ်ပုံနဲ့เนาะအဲ့တော့မိမဖြစ်မယ်ဆိုလို့ရှင်ကမလကလက်9စီးရမယ်เนาะနည်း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 ရှုပ်တယ်အဲ့ဒါကြောင့်ဒီမှာပဲကြည့်တာကောင်းပါတယ်เนาะပြီးမှခင်ဗျပြန်ကြည့်เนาะဒီမှာပဲရင်ကြည့်လိုက်အဲ့တော့ဆိုတာဒီမှာစကုသောတာခန္ဓာဇင်ဝါကာယဆိုတဲ့ကာယပတ္တာရ5ပါပေါ့เนาะနောက်တစ်ခုကဘာဝအဲ့ဒီဘာဝပုံဘာဝပေါ့အဲ့တော့ဒီခုနှစ်စီးအဲ့တော့အလွန်ဆုံးဆိုတာအလွန်ဆုံးဆိုတာဒါဟိုအလွန်ဆုံးကိုပြောတာအကုန်ဟုတ်ချင်မှလည်းမဟုတ်ဘူးပေါ့အကုန်ဟုတ်ချင်မှလည်းဟုတ်မယ်ပေါ့နော်အလွန်ဆုံးကိုပြောတာနောက်တစ်ခုကအောမကဆိုတာအောမကဆိုတဲ့စကားလုံးကြားခဲ့ဘူးလားကြားခဲ့ဘူးတယ်နော်ဦးဇင်းတို့ဟိုမှာဆိုရင်ဩက္ကဋ္ဌအောမကဒွိဟိဒီဟိပေါ့ဒီမှာလည်းအောမကဆိုတာအနှိမ်ဆုံးပေါ့နော်အဲ့တော့အနှိမ်ဆုံးအားဖြင့်တဲ့စကုမျိုးလုံးရမယ် sorryစက္ခုသောတာဃာနဘာဝတတကတွေမရနိုင်ဘူးတဲ့ကြံတဲ့ကလစီ၃မျိုးရနိုင်ပါတယ်ဘာတွေလဲဆိုတော့ဇိမ်ဝါယေကာယယေနောက်တစ်ခုကဘာလဲအနေဆုံးအားဖြင့်ဘယ်နှောဝဋ္ထုပါလားဝဋ္ထုပါနဲ့တယ်နော်ဝဋ္ထုလိုနဲ့တယ်နည်းအိုးဦးစင်းရေးတာလိုသွားတယ်တင်တယ်ဝတ္ထုကြံသွားတယ်ဝတ္ထုပါလားဒီမှာမပါဘူးဖြစ်တယ်ဟုတ်တယ်ဟုတ်တယ်ကာယတတ္တကဝတ္ထုတတ္တကဒီမှာတခုကြံသွားတယ်ဥစဉ်ဘာဝတတ္တကဒီမှာကြံသွားတယ်เนาะဆိုတော့အဲ့တော့အလွန်ဆုံးအားဖြင့်သက္ကုတ္တကာဏဇိံဝါကာယရေဝတ္ထုတတ္တကဟရိယဝတ္ထုရေးကြည့်တာပေါ့เนาะကာမဘုံမှာပြောလက်ချက်ဥစဉ်ကာမဘုံမှာပြောနေတာအဲ့တော့ဟရိယဝတ္ထုဒီမှာကြံသွားတယ် sorry အဲ့ဒါကြံသွားတယ်နောက်တစ်ခုကဘာဝတတ္တကဆိုတဲ့9စီးပေါ့နော်အဲ9စီးဒီမှာဆိုလို့ရှိရင်တဲ့အာဇိမ်ဝါချွတ်တဲ့လို့မြင်ရအောင်ဇိမ်ဝါချွတ်တဲ့ရင်အဲ့တော့ကာမဘုံသားတွေဆိုတော့အဲ့တော့အစားစားလို့မြင်ရတော့ဘောနော်မရရင်သွားပြီပေါ့သိပြီပေါ့အဲ့ဒါမျိုးသူဇိမ်ဝါချွတ်လို့မြင်ရအောင်ကာယတတ္တကအဲ့တော့ခန္ဓာကိုယ်ကတော့ပါပြီးသားအဲ့တော့ခန္ဓာကိုယ်ကအစ်စ်မီတာပါထားပါဘောသူတော့ပေါ့ပါပြီးသားပေါ့နော်အဲ့တော့ဝတ္ထုဆိုတဲ့ဟရိယဝတ္ထုအဲ့တော့စိတ်တွေတည်းတည်းမှီပြီးတော့ဖြစ်တဲ့ဟရိယဝတ္ထုဒီသုံးခုကလုံးဝမချို့အောင်ဆရာမကြီးလည်းပြောထားပါဗျเนาะအဲ့တော့မချို့ကောင်းသောမချို့ကောင်းသောတသက်ကကလမြားတဲ့ဇိမ်ဝါရေကာယရေဝတ္ထုရေဝတ္ထုဆိုဟရိယဝတ္ထုကိုပြောတာเนาะဝတ္ထုဆိုဟရိယဝတ္ထုကိုပြောတာအဲ့ဒီမှာဥစဉ်တစ်ခုလို့သွားတယ်အဲ့တော့ပရိသတ်ရဲ့ခါကာမဘုံတန်တေတ္တဩပပါဒိကတ္တဝါဒီမှာအလွန်ဆုံးရနိုင်တာကလစီ9စီးဖြစ်ပါတယ်။နော်ကလစီ9စီးဖြစ်ပါတယ်။အဲ့ဒီ9စီးထဲမှာတခါတရံစက္ခုမျက်လုံးချုပ်ရင်လည်းချုပ်နေလိမ့်မယ်။တောတနားချုပ်ရင်ချုပ်နေလိမ့်မယ်။ဃာနအဲ့တော့ဃာနချုပ်ရင်ချုပ်နေလိမ့်မယ်။နောက်ဘာဝယောက်ျားမိန်းမပေါ့နော်။ဒီမှာဆိုလို့ရှိရင်ဦးဇင်းတို့ဟိုတန်တေတ္တဩပပါဒိကဆိုဘွားကနေဖြစ်တာပေါ့နော်။အဲ့တော့တချို့တစီတရေတွေကမျက်လုံးကြီးကန်းတာတွေ့ဦးလားမတွေ့ဘူးကောင်ကြောက်မှနာကန်းနေတာလို့ပေါ့နော်ဒါမျိုးတွေပြောတာဆိုတာလေနောက်တစ်ခုကဒီမှာဘာဝဒီခါလေးယောက်ျားမမသိဘူးဖြစ်နေနောက်တစ်ခုကဒီဦးဇင်းတို့ဒီပထမဆုံးဖြစ်တဲ့လူသားတွေပေါ့
တို့ဆိုလို့ရှိရင်သူဘဝတက်တကမရှိဘူးเนาะယောက်ျားမိမမရှိဘူးယောက်ျားမိမတဖြည်းဖြည်းနဲ့ပေါ်လာတာเนาะအဲ့တော့ဆိုတာအဲ့တော့ဒီလေးခုကချွင်ချွလိမ့်မယ်တဲ့เนาะဒါကလေးနှာခေါင်းမပါတဲ့ဟာတွေရှိတာပေါ့เนาะဥပမာဒီဦးဇင်းတို့ကေစကုတ်တောင်မှာရှိတဲ့ပိတ္တာကြီးတွေပေါ့เนาะတချို့ဆိုဘာမှမပါဘူးနားလည်းမပါဘူးမျက်စိလည်းမပါဘူးပေါ့เนาะဒါမျိုးတွေပေါ့အသားတကြီးပေါ့เนาะအသားတကြီးပေါ့ဆိုတော့ဒီလေးမျိုးကတခါတည်းမရနိုင်ဘူးတဲ့အဲ့တော့အနေဆုံးအားဖြင့်ပြောမယ်ဆိုရင်၃မျိုးရနိုင်တယ်နံပါတ်၁ဇိမ်ဝါအစာမစားလို့မရအောင်နော်နောက်တစ်ခုကကာယအဲ့တော့ခန္ဓာကိုယ်ကြီးရှိမယ်ပေါ့နော်ကာယနောက်တစ်ခုကဝတ္ထုအဲ့တော့စိတ်စိတ်တည်းတည်းမှီပြီးတော့မှဖြစ်တဲ့ဝတ္ထုရှိမယ်ပေါ့နော်အဲ့ဒီ၃ခုကလုံးဝအနေဆုံးဖြစ်ရမယ်အနေဆုံးပေါ့အဲ့တော့တခါတည်းရန်စက္ခုတတ္တကမရပေမဲ့လို့သောတတ္တကဂါဏတတ္တကဘာဝတတ္တကတွေရရင်ရမယ်ပေါ့တခါလေးဘဝတတကမပါပေမဲ့လို့ဉာဏ်ရည်ရရင်ရမယ်ပေါ့နော်ဒါကိုပြောတာနောက်နှစ်ခုမှတ်ရမယ်ဒီမှာဆိုအလွန်ဆုံးအားဖြင့် galaxy 9မျိုးဒီမှာဝိထုတတကကြံတယ်နော်ဘာ၄လဲဇကုတတကသောတတတကခာဏတတကဇိဝတတကကာယတတကဝိထုတတကဘာဝတတက9မျိုးအဲ့တော့အနေဆုံးအမကအားဖြင့် galaxy 3မျိုးရမယ်ဘာ၄လဲသိဝါတတကကာယတတကဝုထုတတကဟုတ်ပြီနော်ဆိုရပြီအဲ့တော့ဒါကဦးဇင်းတို့စောစောဟာဝယ်ပြောထားတာဒီဇရားလေးနဲ့ပေါ့နင်းလေးပုံနင်းလေးမရှင်းမလားပေါ့လေအဲ့တော့ကာမပုံနိုင်ပိတန်တေခါတဲ့အဲ့တော့တန်တေတဇအပပါတိကတန်တေတဇဆိုတဲ့အညိမှာဆွဲပြီးတော့ဖြစ်တဲ့တတဝါတွေအပပါတိကလို့ဆိုတဲ့ဘွားကနေဖြစ်တဲ့တတဝါတွေပေါ့နော်နတ်ဒီပြမာတွေပစေတေရေတွေစသဖြင့်ပေါ့နော်အဲ့တော့တို့အလွန်ဆုံးအဖြစ်ဟောဒီထဲမှာပါလာခုနှစ်ခုရမယ်ပေါ့နော်ဇကုသောတာကာဏဇိန်ဝါကာယဘာဝတတကဝတုတတကအနေဆုံးအောင်သုံးမျိုးပဲဘာလဲဇိန်ဝါတတကကာယတတကဝတုတတကအဓိပ္ပာယ်လေးနဲ့မှတ်ပေါ့ဇိန်ဝါဆိုရှာမလားရှာဆိုတာထက်ပေါ့နော်အတ္တရတာကိုခံစားတဲ့ဟောပေါ့နော်ဟိုအင်္ဂါပေါ့နော်ဒီရှာကိုလုံးကြီးမဟုတ်ဘူးနော်ယာကြီးမဟုတ်ဘူးပေါ့အဲ့မှာရတာခဏလေးဟွာရှိတယ်ပေါ့နော်ရုပ်ရှိတယ်အဲ့တော့၃မျိုးရမယ်ပေါ့ဇင်ဝတက်ကရေကားတက်ကဥဒုတက်ရေ၃မျိုးပေါ့နော်အဲ့ချိုးသတ္တဝါတွေမှာတဲ့အဲ့တော့ဘဝတက်ကမရနိုင်ဘလို့ပုံကိုလေဆိုတော့ကဘာဦးကလူသားတွေပေါ့နော်ယောက်ျားမိန်းမမရှိဘူးနောက်တစ်ခုကနှပုံးပန်းနှုတ်တွေပေါ့နော်ယောက်ျားမိန်းမမရှိဘူးအဲ့လိုပုံကိုလေရှိပါတယ်အဲ့တော့အဲ့ကြောင့်မို့သူကဘဝတက်ကတခါတည်းမှရနိုင်မယ်ပေါ့နော်ချွတ်တင်နိုင်တယ်အဲ့တော့နှစ်မျိုးလုံးချွတ်ရတောင်ရှိတယ်ပေါ့နော်ဒါတော့ဦးဇင်းတို့အရင်ရှားပါတယ်နှစ်မျိုးလုံးပါလာလဲရှိတယ်နော်အဲ့တော့လော့လေးရမှာဦးဇင်းတို့ဟိုမှာဖတ်လိုက်ရတယ် BBC မှာဖတ်လိုက်ရတယ်နော်မြန်မာ BBC မြန်မာ page မှာဖတ်လိုက်ရတယ်နော်ဟာကပါကစ္စတန်တင်တဲ့ခေါင်းလေးတရားပေါ့နော်အဲ့တော့ဒါဦးဇင်းတို့ကာမဘုံ၌ပရိသတ်တွေအခါတဲ့ပရိသတ်နေခါတဲ့စောစောကဥစဉ်တို့ကဟောနော်တန်တေတစားနဲ့ဥပပါတိကနှမျိုးပဲပြောတာနော်ကပ္ပတေကကြံနေတယ်နော်ကပ္ပတေကကြံနေတယ်ပရိသတ်နေခါတဲ့ဇလာပုဇဆိုတာကမိခင်ရဲ့ဝမ်းကြတိုင်းမှာဖြစ်တဲ့လူတွေနွားတွေခွေးတွေစတဲ့တဝါလေးတွေပေါ့နော်နောက်တော့အန်တစားလို့ဆိုတဲ့ဟိုဥက္ကမဖြစ်တဲ့တဝါလေးတွေကြက်တွေငှက်တွေပေါ့နော်အဲ့ဒါကိုကပ္ပတေကလို့ခေါ်ပါတယ်အဲ့တော့ကပ္ပတေကတတ္တဝါတွေမှာတဲ့အ ਨੇ ဆုံး၃စီးပေါ့နံပါတ်၁ကာယတတကခန္ဓာကိုယ်ဘာဝတတကအဲ့တော့ယောက်ျားမိန်းမပေါ့နော်နောက်တော့ဝုထုတတကအဲ့တော့ဟရိယဝုထုအဲ့တော့ဒီ၃ class C ပဲရမယ်ပေါ့နော်ပထမဆုံးပြိတ္တနေတဲ့အချိန်လက်ရှိအဦးဇင်းတို့ပြိတ္တနေတဲ့အချိန်ကိုပြောရမယ်အဲ့ဒါလေးထပ်ပြောတာပေါ့အဲ့တော့ပြိတ္တနေဆိုတာကပထမဆုံးဖြစ်တဲ့စိတ်ကိုပြောတာနော်ဘဝတစ်ခုမှာပရမသုံးဖြစ်တဲ့စိတ်ခဏငယ်သုံးချက်ရှိမယ်ဗာလဲပုပ္ပတ်ရယ်ထီရယ်ဘီရင်အဲ့ဒါဥစဉ်တို့ပြိတ္တနေစိတ်ဘဝတစ်ခုမှာနောက်ဆုံးဖြစ်တဲ့စိတ်ကဘာခေါ်လဲသုတိအဲ့မှာလဲ၃ခုဥပ္ပတ်ထီပင်ပေါ့နော်အဲ့ဈာတဲ့ဟာကိုပုတ္တိလို့ခေါ်တယ်ပုတ္တိလို့ခေါ်တယ်နော်ပုတ္တိဒါလေးဥစဉ်တို့သိထားမယ်အဲ့တော့ဒီမှာပြိတ္တနေအခါကိုပြောနေတာနော်အဲ့တော့ပြိတ္တနေအခါမှာတဲ့ကပ္ပတေကဆိုတဲ့မိခင်ကဝမ်းကြတိုင်းမှဖြစ်တဲ့တရားတွေမှာတဲ့ classic 3မျိုးရနိုင်တယ်နံပါတ်1က
ကာယတတ္တကနှစ်ကဘာဝတတ္တကသုံးကဝတ္ထုတတ္တကဒီမှာဘာဝတတ္တကလို့ပြောတဲ့အခါမှာနှစ်မျိုးเนาะအဲ့တော့နှစ်မျိုးလုံးတော့မရနိုင်ဘူးပေါ့เนาะရတဲ့ပုံစံတွေလည်းရှိလို့ရှိမှာဒါချင်းချက်ပေါ့เนาะဒိဋ္ဌိဘာဝပုံဘာဝအဲ့သုံးမျိုးရနိုင်တယ်ပေါ့เนาะအဲ့တော့ဒါကိုကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့အခုသိပ္ပံပညာရှင်မှာသိပ္ပံပညာမှာငင်းခုံနေတဲ့ဟာပေါ့เนาะဟိုဂေးကြီးပေါ့เนาะသူပြောကဂေးဖြစ်တယ်ပေါ့เนาะနောက်တစ်ခုကပါမင်္ဂလိဆိုရင်ပါခေါ်တော့မင်္ဂလိဆိုရင်လက်စီဘီယန်ပေါ့နော်သူတို့ဂျင်းကဦးဇင်းတို့ဟောပေါ့နော်မွေးကြတဲ့ပါလာတာလားပေါ့နောက်တစ်ခုကဦးဇင်းတို့ဒီအာပအောင်ဂျင်ရဲ့ influence ကြောင့်လားပေါ့နော်ဒါငင်းခုံနေကြတော့ရှိသေးတယ်ပေါ့နော်ငင်းခုံနေကြတော့ရှိသေးတယ်အဲ့လိုငင်းခုံနေတဲ့ခါမှာဦးဇင်းတို့ဒါပြီးတမှာအလိုရဆိုလို့ရှိရင်တော့ဒါမွေးကြတဲ့ပေါ့နော်မွေးကြတဲ့ပါလာတယ်ဒါဦးဇင်းတို့ဟိုကြောင်းလေးဖို့ခက်တယ်ပေါ့နော်ဒါမလို့အမေရိကန်နိုင်ငံမှာပဲအမေရိကန်သူကစိတ်ပညာရှင်ဖွဲ့ရတော့သူကမွေးကြတဲ့ပါတယ်လို့ပြောတယ်ပေါ့နော်ဒါဦးဇင်းတို့ကန်တော့ချိန်ပေါ့ဒါမဲ့အဲ့အမေရိကန်မှာပဲတကယ်ထင်ရှားတဲ့အဖွဲ့ကြီးတွေရှိတယ်အဲ့ဒီအဖွဲ့ကြီးတွေကြတော့လဲသူကမဟုတ်ဘူးဒါပောင်းချင်ပောင်းချင်ရဲ့ influence ကြောင့်ဖြစ်တယ်ပေါ့နော်ဒါပြောင်းလို့ရတယ်ပေါ့အဦးဇင်းဒီအဲ့အကြောင်းတွေလေ့လာတော့ကြတော့အဲ့ဒီအဲ့ဒီအကြောင်းကိုပြောရဲပေါ့နော်စောစောကဒီပောင်းချင်ရဲ့လွန်မမှုကြောင့်ဖြစ်တာပေါ့နော်ဒါကိုပြောင်းလဲလို့ရတယ်ပေါ့အဲ့မအဲ့ဒေါက်တာကြီးပါပဲဒေါက်တာကြီး तू ပြော तू တော့ तू ကလည်းအဲ့လိုဘဝနေလာတာပေါ့နော် तू ကငကိုတော့ gay ပဲဒါမှမဟုတ် तू ပြောင်းလိုက်တာပေါ့ဒါပေမဲ့ပြောပုံအောင်ကို gay ဖြစ်နေ तू အမူအရာတွေ तू ပြောတဲ့ပုံတွေကို gay ဖြစ်နေတာပေါ့နော် तू ငယ်တော့ gay ပဲနော် तू ယောက်ျားပဲမယောက်ျားတွေကိုသဘောကျတာနောက်ပိုင်းသူကအဲ့တော့ရန်ဟိုစစ်ပြောင်းယူတာပေါ့နော်အဲ့တော့မိမယူတယ်တမက်သူအဲ့သူပြောနေတဲ့ပုံစံကြီးကြည့်လိုက်တော့ကြတယ်လေဂေးပုံစံကြီးဖြစ်ဆိုတော့အနေနဲ့များတော့သူကပဲဂျင်းပါတယ်နော်အဲ့တော့ဆိုတော့ဥစဉ်တို့ဒီမှာဗိဓမာလိုရဆိုရင်ပေါ့ဘာလဲဆိုတော့ဘာဝတသက်ကပဲနော်အဲ့တော့သူ့မှာအဲ့ဒီဘာဝတသက်ကညားနေတယ်ပေါ့နော်ညားနေတယ်ပေါ့ဘုံဘာဝတသက်ကလည်းပေါ့မှာပေါ့တချို့တော့လုံးဝပြောင်းလို့မရဘူးเนาะလုံးဝမရဘူးအဲ့ဒါဥစဉ်တို့ဒီဟာပဲပြီးတမလိုရဆိုရင်เนาะကာယတသက်ကဘာဝတသက်ကဝတ္ထုတသက်ကပေါ့เนาะအဲ့တော့ကပ္ပတေယကအမိဝမ်းတိုက်မှာဖြစ်တဲ့သတ္တဝါတွေမှာတဲ့ပရိသန္တိအခါမှာသုံးမျိုးရနိုင်တယ်ဘာလဲကာယတသက်ကဘာဝတသက်ကဝတ္ထုတသက်ကဒါရေးကြည့်ပါတယ်เนาะအဲ့တော့ဆောင်းဘက်မှာဆိုရင်ဒါတွေကြည့်ပြီးတော့မေးတာเนาะအဲ့ဥစဉ်တို့ဆိုတော့အဓိပ္ပာယ်လေးနဲ့မှတ်လို့ရှိရင်တောင်ဖြေလို့ရတယ်เนาะအဲ့တော့ဖြေလိုက်လို့ဟိုနည်းနည်းလေးတော့မိုင်းမာလိမ့်မယ်ပေါ့เนาะနည်းလေးတော့မိုင်းမာလိမ့်မယ်အနည်းဆုံးတော့ဖြေလို့ရတာပေါ့เนาะအနည်းဆုံးတော့ဖြေလို့ရတာဟုတ်ပြီဒါလို့သုံးစီရမယ်အဲ့တော့ထို၃မျိုးမှာတဲ့တခါတည်းရန်ဘာဝတသက်ကမရနိုင်ဘူးတဲ့เนาะတခါတည်းရန်ဆိုတော့စောစောဥစဉ်တို့ဒီဟိုကဘာဦးလူတွေကဘာဦးလူသားတွေပေါ့เนาะအဲ့တို့မှာဆိုလို့ရှင်ဘာဝတသက်ကမရနိုင်ဘူးပေါ့နော်အဲ့တော့တို့မှာဘာကာတသက်ကနဲ့ဝတ္ထုတသက်ကနှစ်မျိုးပဲပါလာတယ်နော်ဟုတ်ပြီပရိသဏေနေပြီးတဲ့ပရိသဏေစိတ်ဖြစ်ပြီးတော့မှတဲ့ပိုတိအခါမှာတော့စကုတသက်ကစတဲ့ကလစီတွေတဲ့အစဉ်အတိုင်းတဖြည်းဖြည်းထင်ရှားလာပါတယ်တဲ့နော်ဒါတော့ဥစဉ်တို့ဒါစာအနေနဲ့ရေးထားလို့ပါဒါလည်းရှင်းပါတယ်အဲ့တော့ပရိသန္တိနေခဲ့အခါမှာဆိုရင်ခန္ဓာကိုယ်လေးဆိုတဲ့ကာယတသက်ကပါမယ်။ယောက်ျားမိန်းမလို့တိတာထင်ရှားစေတဲ့ဘဝတသက်ကပါမယ်။အဲစိတ်စေတသိက်ဒီမိယာဖြစ်လာမယ်။ဟရိယဝတ္ထုပါမယ်ပေါ့နော်။ဒီမှာဟရိယဒီမှာတော့ဟရိယတော့မသုံးနော်ဝတ္ထုလို့သုံးတယ်ဝတ္ထုတသက်ကနော်။ဒါလေးဥစဉ်တို့မှတ်သားစရာလေးပေါ့။တံပုတိအခါမှာတော့တဲ့ပုတိခါဆိုတာကပရိသန္တိနဲ့သုတိယကြာကာလနော်။အများကြီးပေါ့။အဲ့တော့စကုတသက်ကစားတဲ့ကလစီတွေကတဖြည်းဖြည်းပေါ်လာတယ်เนาะဖြည်းပေါ်လာတယ်ဒါဦးဇင်းတို့နည်းလေးဒါကိုရှင်းမယ်ပေါ့ဦးဇင်းတို့ဘေးကလက်ရှိဒီဆောင်လေးတက်မှာတော့အဲ့လောက်ပဲပါတယ်ပေါ့เนาะအဲ့လောက်ပဲပါတယ်ပိုဒီအခါမှာစကုတသက်ကစားတဲ့ကလစီတွေအစင်တိုင်းထင်ရှားတဖြည်းဖြည်းထင်ရှားဖြစ်လာတယ်အဲ့လောက်ပဲအဲ့တော့ဒါဦးဇင်းတို့ခန္ဓာုံဆရာတော်ကြီးရဲ့တင့်ညဘာသာဒီကာကိုမှီးပြီးတော့မှနည်းလေးပြန်ရှင်းမယ်ပေါ့ဒါဘုဒ္ဓတပေါ့เนาะဒီထဲမှာဒေါက်တာပါကြလားမသိဒေါက်တာပါလားမပါဘူးเนาะအင်ဂျင်နီယာတွေအင်ဂျင်နီယာကြီးတွေများတာပေါ့เนาะဒေါက်တာပါရင်တော့ဘူးတည်တာပေါ့เนา
တော့မိဝန်းတွင်ပြိတ္တနေဖြစ်စဉ်တဲ့ဒါဦးဇင်းတို့သူတို့ထူဆန်းနေတာဦးမြတ်စွာဘုရားပြောခဲ့တဲ့ဟာပြတာနော်ယခတ်တန်ယုတ်အိန္ဒကတုတ်တန်ယုတ်ပါဠိတော်မှာဦးဇင်းတို့ဒီပါဠိတော်မှာဆိုရင်တန်ယုတ်ပါဠိတော်တို့မိဇ္ဈိမတန်ယုတ်မိဇ္ဈိမနိကေတို့ဒီကနိကေတို့ဒီသုံးခုကအရန်ခိုင်တယ်နော်အရန်ခိုင်တယ်အဲ့ဒါအဲ့ထက်မှာပါခဲ့တဲ့ဟာပဲနော်ယခတ်တန်ယုတ်အိန္ဒကတုတ်အဲ့တော့အဲ့ဒါဘာလဲဆိုတော့ဦးဇင်းတို့ဒီညီမပြန်တော့ထက်ပေးလိုက်တော့ဘာလို့ဆိုတော့နောက်မှလာလိုက်မယ်နော်နောက်မှတစ်ခွေလာလိုက်ပထမံကလလန်ဟောတိအဲ့တော့ဒီအိန္ဒကဆိုတဲ့ဘလူရက်ခိုက်တယောက်ကမြတ်စွာဘုရားကိုမေးတာတတော်ရီဘလူဖြစ်လာလဲပေါ့နော်မေးတဲ့ကမြတ်စွာဘုရားကိုဖြေတာနော်တောက်ဖြေတာပထမံကလလန်ဟောတိသိကျင်လို့ရှိရင်အဲ့ဒီတိညုပသာတိကဆရာတော်ကြီးရဲ့တိညုပသာတိကသမဏ920ခုမှရှိတယ်သူဘာသာပြန်ရှိတယ်နော်အဲ့ထက်မှတော့ဆရာတော်ကြီးအသေးစိတ်ကိုရေးထားတယ်နောက်တစ်ခုကဆုံးဖြတ်တည်နေပေါ့နော်အရန်ကောင်းပါတယ်အဲ့ဒါဥစဉ်ဒီခုဒါရှင်းမယ်ဆိုတာအဲ့ဒါကိုမှီပြီးတော့မှဒါပြန်ဟိုကိုယ့်အကောက်ကိုမှတ်စစ်ထုတ်ထားတယ်ပေါ့နော်ပထမံကလလန်ဟောတီတဲ့ကလလရေကြီးဆိုကြောက်ရယ်နော်ကလလန်ဆိုကလလရေကြီးပြောတာရေကြီးပါပဲနော်ပထမဆုံးဥစဉ်တို့ဟိုလူတယောက်ပြည်တိုင်းနေပြီဆိုရေအကြီးလေးပေါ့နော်အဲ့ဒါကိုကလလလို့ခေါ်တယ်ပထမံကလလန်ဟောတီကလလဖြစ်ပါတယ်တဲ့ကလလရေကြီးဖြစ်ပေါ်လာတယ်ကလလဟောတီအပုဒံအဲ့တော့ကလလာရေကြီးကနေအပုဒံအပုဒံဆိုတာအမြုပ်ကလေးဖြစ်လာတာပေါ့နော်ရေကြီးလေးကနေအမြုပ်ကလေးဖြစ်လာတယ်။နောက်အပုဒါဇာယတိပေတိပေတိဆိုတာအသားတက်ပေါ့နော်အဲ့ဒီအမြုပ်ကလေးကနေအသားတက်လေးဖြစ်လာတယ်နော်ပေတိနိပတတိကနောတဲ့အဲ့ဒီအသားတက်ကလေးကစောစောပြျော့ပြော့လေးအမကနောဆိုတာအဆိုင်ခဲလေးဖြစ်လာတယ်နော်တဖြည်းဖြည်းမာလာတယ်ပေါ့အဆိုင်ခဲလေးဖြစ်လာတယ်ကနာပတခာဇာယန္တိအဲ့ဒီအဆိုင်ခဲလေးရဲ့နေပြီးတော့မှအဲ့တော့ခမ၅ပြားလေးအဖူကလေးတွေပေါ့နော်အဖူလေး၅ခုဒီမှာတစ်ခုပေါ့ခေါင်းပေါ့ဒီဘက်က2ခုဆိုတော့လက်2ခုပေါ့အောက်က2ခုဆိုတော့6နှစ်ခုပေါ့နော်ဒါကိုပြောတာပတခာဆိုတာလေကနာပတခာဆိုပုံမှန်တော့တိကန်ကြီးတွေပြောတာတိပြန်နေခန်းကြီးတွေထွက်လာတယ်ပေါ့နော်အဲ့ဒါကိုပြောတာကနာပတခာဇာယန္တိကေတာလောမနခပိစာကေတာတော့ဗာလေအဲ့ဇပင်းလောမစွာမွေညင်းနခစွာအာတော်တော်ပါတယ်ခင်ဗျားတို့မသိလောက်ဘူးထဲနာနခစွာခြေသက်လက်သေးကိုပြောတာမဟုတ်လေဖြည်းဖြည်းနဲ့ပေါ်လာတယ်ဒါကိုပြောတာတဖြည်းဖြည်းလေးနဲ့နော်အဲ့တော့ကေသာလောမနခပိစာတဲ့ယင်ဆက်တဘုံစတိမာတအနံပါနံစဘောဇနံတဲ့အဲ့တော့ဒီမိခင်ကားတဲ့အနစွာဖြော်ရည်တွေအနာဇောအစားစာတွေပါဏဇောဖြော်ရည်တွေဘောဇံဘောဇင်တွေပေါ့နော်အဲ့တော့အစားစာတွေစားတယ်တဲ့မိခင်ကအဲ့ဒီမိခင်ရဲ့ဝမ်ပိုက်ထဲမှာရှိတဲ့ကလေးလေးကတေနအဲ့ဒီမိခင်စားတဲ့အစားစာတွေနဲ့ယာပိတွေမျှတတယ်ပေါ့နော်အဲ့တော့မိခင်စားတဲ့ဟာကလေးတွေရောက်တယ်နော်အဲ့မိခင်လောင်းတွေသတိပြုစရာပေါ့နော်သတိပြုစရာပေါ့မာတုကုစီကတော်နရောမိခင်ရဲ့ဝမ်ကြတိုင်းမှာရောက်နေတဲ့အဲ့တော့နရောဆိုတာလူဒီတတ္တဝါလေးရပေါ့နော်အဲ့တော့ဒီမိခင်စားတဲ့အစားအစာတွေနဲ့ဒါဟိုရောင်ရဲတယ်ပေါ့နော်ဒါစိတ်ပညာရှင်တွေဆိုတော့ဒါဆိုရင်တော့တို့ဒါကြည့်ဦးတယ်ဦးဇင်းတို့ဒီဟွာလေးပြိတ္တန်နေအရှိနေဖြစ်လာတာပေါ့နော်ဒီကလေးလေးဖြစ်လာတာဟိုဘာနဲ့ရိုက်တာပေါ့နော်ကြာပါပြီအဲ့ဒါလေးကြည့်ဦးတယ်နော်ရှိပါတယ်အဲ့ဒါနဲ့မှာကျွန်တော်တို့ကြည့်လိုက်လို့ရှိရင်လူလေးဖြစ်လာတယ်ပေါ့နော်အဲ့ဒါဆိုဒါပဲအဲ့တော့မိခင်စားတဲ့အစားအစာတွေရဲ့ကလေးအဲ့ဒါလေးနဲ့ပဲသူတက်ရှင်းနေပေါ့နော်အဲ့တော့ဒါကဦးဇင်းတို့ယက္ခတန်ယုတ်ဆိုတာပါဠိတော်မှာပါတယ်မြတ်စွာဘုရားပြောခဲ့တဲ့ဟာနော်မြတ်စွာဘုရားပြောခဲ့တာဒါကိုအခြေခံပြီးတော့ပဲဦးဇင်းတို့ရှင်းညာရတာပေါ့နော်အဲ့ဒီမှာအထာထာရရဲ့ရှင်းညာတယ်ပထမဆုံးအဲ့တော့ပထမအပတ်ဆိုတာခုနှစ်ရက်တစ်ပတ်ပေါ့နော်ပထမဆုံးအပတ်မှာကလလာရေကြီးကလလာရေကြီးအဲ့တော့ကလလာရေကြီးလို့ပြောတဲ့အခါမှာစောစောပြောတဲ့ပရိသတ်တွေနေခိုင်းအခါပေါ့နော်ကာယတတကနံပါတ်1ခန္ဓာကိုယ်ဆိုတာခုနအရေးကြီးတည်ပင်ခန္ဓာကိုယ်ပဲเนาะမြင်မှမြင်ရမယ်ညတမမျက်လုံးနဲ့เนาะမြင်လည်းမြင်ရမယ်ပေါ့เนาะအဲ့တော့ကာယတတကဘာဝတတကအဲ့ဒီထဲမှာပဲဦးဇင်းတို့အာယောက်ျားမိမဖြစ်စေတဲ့ဟိုကြီးရင်ပါပြီးသားနောက်တစ်ခုကဝိတုတတကအဲ့တော့ဒီစိတ်စေတသိက်တွေမှီပြီးတော့ဖြစ်တဲ့ဟရိယဝိတုပါပြီးသားเนาะပါပြီးသားအဲ့3ခုပေါ့เนาะအဲ့တော့ classy 30လို့ခေါ်ပါတယ်အဲ့တော့ကာယတတကလို့ဆိုတဲ့ကာယတတက10စီးပေါ့10ခုပေါ့အဲ့တော့ရုပ်10ခုအဲ့တော့ကာယတတကမှာဘာရုပ်တွေပါလဲ
အဝိနိဘောဂယုတ်၈ပါးဇိဝိတယုတ်၁ပါးကာယပတ္တာရ၁ပါးเนาะ၁၀ပါးဘဝတတကမှလည်းအတူတူပဲเนาะအဲ့တော့အဋ္ဌိဘဝတတကပုံဘဝတတကပေါ့เนาะနောက်တစ်ခါဝိတုတတကဟရိယဝိတုเนาะဟရိယဝိတုရဲ့ဇိဝိတရဲ့အဝိနိဘော၈ပါးရဲ့အဲ့ဒါဥစဉ်တော့ classy 30လို့ခေါ်ပါတယ်အဲ့ဒါယုတ်တရားတွေနောက်တစ်ခုကပိဋကနေစိတ်ကလေးရှိတယ်เนาะပိဋကနေစိတ်ကလေးအဲ့ဗိဒ္ဓနေစိတ်နဲ့ရှင်တဲ့စေတသိက်တွေရှိတယ်နော်ဗိဒ္ဓနေစိတ်နဲ့ရှင်တဲ့စေတသိက်တွေရှိတယ်ခင်ဗျားတို့မှတ်မိသေးလားဗိဒ္ဓနေစိတ်ဆိုတော့ဥစဉ်တို့ဒီကာမပုံသားတွေဆိုလို့ရှင်တော့မာဝိပတ်စိတ်ထင်ရတခုကိုပေါ့နော်မာဝိပတ်ပထမတွေ့၌လောက်ဆောင်ပေါ့နည်းဘယ်လောက်ရှင်လဲ30 33မှာရှင်တယ်ဟုတ်ပါတယ်30မှာရှင်တယ်ဆိုတော့အဲ့ဒါဆိုတော့ချင်းနေပေါ်မူတည်ပြီးတော့ပထမသိနေဆိုရင်တော့33ပေါ့နော်ဒုတိယတွေ့ဆိုရင်အာ30နှစ်မှာဘာဖြစ်တော့အောင်ပေါ့နော်30နှစ်မှာ2ပေါ့တတိယဆိုရင်31ပေါ့နောက်ဆုံးဆိုရင်30ပေါ့နော်သူ့အနေနဲ့သူ့ပေါ့ဆိုတာဒီမှာပရိသတ်နေစိတ်ဆိုတာအဲ့ဒါကိုပြောတာစိတ်ကတော့တစ်ခုပဲနော်အဲ့တော့မဟာဝိပပထမတွေ့မှာတော့မဟုတ်ဘူးအဲ့ပထမတွေ့တော့မဟုတ်ဘူးသူအဲ့နှစ်ခုရဲ့တစ်ခုဖြစ်မှာပေါ့နော်ညာနာတံမျိုးလောညာနာဝိပယုတ်လားတောမနတလားဥပေက္ခာလားအတင်္ခာရီကလားသတင်္ခာရီကလားနော်အဲ့ဒါမူပိဋကနေစိတ်ရေအပိဋကနေစိတ်နဲ့ရှင်နဲ့စေတသိက်33သို့မဟုတ်32 31 30ပေါ့တခုပေါ့နော်ဆိုတော့ခန္ဓာ5ပါးပေါ့နော်အဲ့ဒါကိုခန္ဓာ5ပါးလို့ခေါ်ပါတယ်တဲ့အဲ့ကြောင့်ဦးဇင်းတို့ဒီမှာဟိုဦးဇင်းတို့ဘောရမသာအလိုရဆိုလို့ရှိရင်ဒီကလရေကြီးစပြီးတည်တဲ့ခြင်းစပြီးတော့ဒါအသက်ပဲနော်အဲ့တော့ဦးဇင်းတို့โอ้ปรมาตาอุเดนโอเมเรนပြောလေးရှိတယ်ဒီ light began at the mother's conception ဆိုတာလေမိခင်ဝမ်းကြတိုင်းမှာစပြီးနေတဲ့ချိန်စပြီးတော့မှအဲ့တော့ဟိုပဏာတိပါဏာဟိုတတဝဖြစ်တာပေါ့နော်အဲ့တော့ဥเดนတို့ဒီပဏာတိပါဏာကိစ္စရှင်းတဲ့အခါမှာအဲ့တော့မိခင်ကဟိုကိုဝန်တားစီတုံးထားတယ်ပြဿနာမရှိဘူးအဲ့တော့ပြီးမှဟိုဆက်ဆံပြီးတော့မှကုံကြစည်းတွေစားရဲပေါ့ဒါဆိုရင်ဦးဇင်းတို့ပါဠိပါဒဖြစ်တယ်ပေါ့နော်ဒါဦးဇင်းတို့ဘုဒ္ဓတာပေါ့ဒါဦးဇင်းတို့ရေးကြည့်ပါတယ်ဒါမိခင်နေပေါ့နော်ဒါမဲ့ဦးဇင်းတက္ကမလေးတယောက်အဲ့တော့ကုံဖြတ်ချရဲပေါ့နော်သူစိတ်ထဲမှာဟိုစိတ်ထဲမှာနောင်တရရတယ်ပေါ့လေဒါဦးဇင်းလာတိုင်မင်းတော့ပြောလိုက်တယ်အင်ကူလေးမာလာလို့လူတွေအများကြီးတတ်တယ်လို့ရန်နာဖြစ်သွားတယ်ကျမ်းမမီတော့မှာဝလာတော့ဗောနော်အားပေးရတာဗောနော်ဟုတ်လဲဟုတ်တယ်လေဒါဥစဉ်လိန်တော်မဟုတ်တာဟုတ်တက်တာတော့တက်တာပဲပေါ့ဒါမဲ့လို့အင်္ဂလိပ်မာလာကိုလူထောင်ကြီးတက်တာရန်နာဖြစ်သွားတယ်ဥစဉ်ပြောချင်တာတော့နောင်တမရနဲ့ဆိုတော့နောက်ဆိုတော့ဒီလူဖြစ်စီနေဗောနော်ပွင့်လင်လာပြောတယ်ပွင့်လင်လာပြောတယ်ပြီးခဲ့တဲ့ဘက်ကကောင်းမလေးတယောက်ရောက်လာစင်ကာပူရီကမြန်မာတော့မလာရဲ့လောက်ထင်တယ်။သူ့ยีသားနဲ့ပြတ်သွားလို့တဲ့။အဲသူ့ยีသားကိုသူကတားချစ်တာတဲ့ဘယ်လိုလုပ်ရမလဲ။ဘယ်လိုဟောပေါ့နော်ပြောရင်တော့ဒီအာမပြတ်နိုင်ဘူးပေါ့နော်။ဘရော့ဘာသာဘယ်လိုကူညီနိုင်မလဲပေါ့နော်။အဲ့လိုလာမေးတာ။အဲ့တော့ခတ်တော့ခတ်တာ။ဆိုတော့ဟိုဖုန်ကြီးဆိုတော့လည်းမေးရနေမေးကြအောင်ပေါ့နော်။သူက psychology ရတယ်လေပြန်ပြော့ပြရတာပေါ့နော်အဲ့တော့ဆိုတာစောစောကဟိုကိစ္စမှာဆိုလို့ရှင်ဦးဇင်းတို့ဒီလူတယောက်ရဲ့အသက်ကကလရေကြီးစတည်တဲ့ချိန်စပြီးတော့မှဒါအသက်ပဲเนาะအဲ့တော့အဲ့လိုဖြစ်ပြီးတော့မှကိုကုံကြစီစားလိုက်တယ်ပေါ့နော်အသက်တာပဲပါဏိပါဒမရောက်တယ်ပေါ့နော်ပါဏိပါဒမရောက်တယ်ဒါဦးဇင်းတို့သိထားဖို့ပြောတာเนาะအကယ်၍လုံးမိရင်လည်းပဲစောစောအင်္ဂလိပ်မာလာကိုသတိရလိုက်ပါဒါပေမဲ့နောက်တော့မလုံးတက်နိုင်ဆုံးရှောင်ပေါ့နော်တက်နိုင်ဆုံးတော့ရှောင်ပေါ့ကျိုတင်တားထားရင်တော့ကောင်းတာပေါ့နော်ကျိုတင်တားထားရင်တော့ကောင်းတာဟုတ်ပြီဒါဘုဒ္ဓရနော်ဟုတ်ပြီပထမဘက်မှာဆိုရင်ကလရည်ကြီးတဲ့နော်အဲ့တော့ကလရည်ကြီးလို့ပြောတဲ့အခါမှာကာယတတကဘာဝတတကဥဒ္ဒတကဆိုတဲ့ classy 30 classy 3ခုပေါ့နော်နောက်ပိဋကနေစိတ်ပါမယ်ပိဋကနေစိတ်နဲ့အတူရှင်တဲ့စေတသိက်တွေပါမယ်ပေါ့နော်အဲအလုံးပေါင်းတော့ခန္ဓာ5ပါးဖြစ်သွားတယ်နော်ခန္ဓာ5ပါးပဲအဲ့ဒါပထမအပတ်ပေါ့နော်ပထမ9ရက်ဒုတိယ9ရက်ကျတော့စောစောအပုဒ္ဒါဆိုတာ
အမြုပ်ကိုပြောတာနော်အဲ့တော့အမြုပ်ကဒီကဏ္ဍဆရာတို့ရဲ့ဘယ်လိုရေးထားလဲဆိုတော့အမဲသားကိုစေးတဲ့အခါမှာတဲ့ရေကနေအမြုပ်ကလေးထွက်လာတယ်အဲ့ဒီပုံစံမျိုးပဲဘာမှမသိတာသေးဘူးပေါ့ခင်ဗျားတို့အဲ့တော့ဆရာဝန်တွေစမ်းလို့ရှင်လည်းဘာမှသိအောင်မဟုတ်သေးဘူးနော်ဘာလို့ဆိုတော့ဆရာဝန်တွေကတော့သူတို့ကဒီအကောင်လေးမြင်ရမှသူကဟိုအတက်ရှိတယ်လို့ဆိုတော့သတ်မှတ်တာ။ဟိုတကယ်တမ်းဘရော့ဘာသာကစပြီးတော့မှကလလာရေကြီးကလေးအတက်ရှိနေပြီနော်။ဘောင်းဆိုပရိသတ်နေစိတ်လေဟုတ်တယ်မလား။အဲ့ဒီမှာကလေးကသူကအတက်ရှိနေပြီ။ဒီမှာဆိုအမြုပ်အဲ့တော့ဟို physically ရဆိုတော့တတ္တဝါလို့ခေါ်တာခတ်တာပေါ့။သို့သို့တတ္တဝါပဲနော်။တတ္တဝါဖြစ်နေပြီ။ဒီမှာအမြုပ်ပေါ့နော်။အမြုပ်ကတဲ့မေသာဆေးတဲ့ခါမှာရေကမြုပ်လေးတွေထွက်တယ်လို့ပဲတဲ့နော်။ဒုတိယဘက်ပေါ့နော်။ဒါဆို14ရက်ဖြစ်သွားပြီ။တတိယပတ်ကြတော့အသားတစ်ပျော့အီအီလေးဖြစ်လာပြီเนาะပေတိဆိုတာအသားတစ်ပေါ့တတိယဘက်ကဆရာမကြီးနဲ့နည်းလေးဆရာမကြီးလိုနည်းနည်းနည်းလေး꿰သွားမယ်အဲ့ဒီနေရာမှာ꿰သွားမယ်เนาะနည်းလေး꿰သွားမယ်ဘာလို့ဆိုဥစဉ်ကဏ္ဍဆရာတော်ကြီးရဲ့ကဏ္ဍဟုတ်ပေါ့ဒီပါဠိကိုလိုက်တာပေါ့เนาะပါဠိဆိုတာပေတိဆိုတာအသားတစ်အဲ့တော့ပျော့အီအီလေးတဲ့ညာတို့ကသုတ္တပတ်မှာကြတော့အဆိုင်ခဲဖြစ်လာတယ်ကဏ္ဍပေါ့ကဏ္ဍဆိုတာအဆိုင်ခဲဖြစ်လာတယ်နည်းနည်းလေးမာလာတယ်ပေါ့နော်ဆိုတော့ပေတိဆိုတာအသားတစ်တကယ်ပျော့အီနေပါပေါ့နော်ဂျယ်လီလေးလို့ဖြစ်မှာပေါ့ပြီးတော့နည်းနည်းလေးမာလာတယ်သုဒ္ဓပတ်မှာသုဒ္ဓပတ်ဆိုတာ21ရက်14ရက်21ရက်တရားဆိုဘယ်လောက်ဖြစ်သွားမလဲဟမ်28ရက်28ရက်ဖြစ်သွားတယ်နော်28ရက်ဆိုအဆိုင်ကလေးဖြစ်လာတယ်နည်းနည်းမာလာတယ်ပေါ့နော်နည်းနည်းမာလာတယ်အဆရာမကြီးတို့ကတော့ဟိုပေါ့ဆိုင်ခဲအရင်လာတယ်ပြီးမှအတာတစ်ပေါ့နော်ပါဠိနဲ့သိမကြိုက်တော့ပါဠိကဒီမှာပေတိဆိုတာအတာတစ်ကဏ္ဍဆိုတာဆိုင်ခဲပေါ့နော်တောက်စင်းစောစောမြတ်စွာဘုရားဟောတဲ့ဟာအတိုင်းသွားလာနော်အဲ့တော့သုတ္တပတ်မှာဆိုရင်ဆိုင်ခဲလေးဖြစ်လာတယ်အဲ့တော့ပင်စမပတ်မှာကျတော့စောစောပြောတဲ့ခတ်မ၅ပြာပေါ့နော်အဲ့တော့ဥကောင်းနေရာအရာလေးပေါ့ဥကောင်းမဟုတ်သေးဘူးနော်အရာလေးနောက်ခြေတော့လက်လက်ဖြစ်ဖို့ရအဖူလေး၅ခုဖြစ်လာတယ်တဲ့ခမ၅ပြပေါ့နော်စိတ်ဝင်စားရင်တော့အင်တာနက်မှာရိုက်ရှာလိုက်ရတယ်နော် how fetus develop ပေါ့နော် fetus မလား fetus fetus develop ပေါ့နော်အရိုက်ရှာလိုက်မှလို့တွေ့လိမ့်မယ်အဲ့တော့ပြင်စမဘတ်မှာဆိုရင်ခမ၅ပြထွက်ပါတယ်တဲ့စတမဘတ်ကျတော့ခမ၅ပြရင်းတန်လာတယ်နောက်တစ်ခုကတတမပတ်ကြတော့ရင့်တန်တာအတူတူပဲအထမပတ်နဝမပတ်တတမပတ်ခမ၅ပြာရင့်တန်တာက35ရက်တဲ့နော်35ရက်ဆိုစောစောကဟိုဘက်က30နဲ့မှ35ရက်ဒီဘက်က35ရက်နော်35ရက်ဆိုတော့90နော်90ဖြစ်သွားပြီအဲ့တော့ခမ၅ပြာရင့်တန်နေတဲ့အဲ့တော့ဒီမှာဧကတသမပတ်အဲ့တော့89ရက်မြောက်နော်အဲ့တော့ဧကတသမအပတ်ကြတော့ပရိသတ်နေနေစဉ်ကမဖြစ်ခဲ့တဲ့သက္ခုတ္တကမျက်လုံးနဲ့ပတ်သက်တာလေးတွေပေါ့နော်သောတနာဒါနဆိုတာနှကောင်းဇိဝါဆိုတာရှာပေါ့နော်အဲ့ဒီတ္တကတွေတဲ့လေးပြသောကမ္မဇာယုတ်တို့ဖြစ်ပေါ်လာကြပါတယ်ဖြစ်ပေါ်လာတယ်ဆိုတာသူကအစဉ်တိုင်းလေးပေါ့နော်အဲ့တော့တစ်ဖြည်းဖြည်းလေးနဲ့ဖြစ်လာမှာပေါ့နော်ချက်ချင်းကြီးမဟုတ်ဖြည်းဖြည်းလေးနဲ့ဖြစ်လာမှာဧကတတမအပတ်9ရက်89ရက်မြောက်နာပြည်တနေနေဖြစ်ခဲ့တဲ့သကုတ္တကစားတဲ့ကမ္မဇယုတ်တွေဖြစ်ပေါ်လာကြပါတယ်တဲ့နော်ဒါဥစဉ်တို့ဟိုဒါတွေကတော့အထက်ကထားပြောတဲ့ဟာပေါ့နော်မြတ်စွာဘုရားတော့တမန်တော်ပဲပြောတာပါစောစောကဗျာလေးစောစောဂါထာတွေမှာလေဧကတတမအပတ်89ရက်မြောက်ပါလို့ဆိုလို့ရှိရင်တော့တတတတတိပေါ့တတတိဆိုတော့90တတဆိုတော့ခွန်အဲဒါ89ပေါ့89ရက်မြောက်ဟူသောအထက်ပါယူဆမှာတဲ့မူလဒီကဆရာနဲ့တကွဆရာမြတ်တို့ယူတော်မူကြပါတယ်ထက္ခရာဆရာတွေယူကြတယ်ပေါ့လေနော်အဲ့တော့ဒီကမူလဒီကဆိုတာခင်ဗျားတို့မသိရင်ဒါရေးမကြည့်ပါဘူးကဏ္ဍဆရာတော်ကြီးကခင်ဗျားတို့ဂုံတုတန်းမှာဖြေကြတဲ့ဒီကဆရာကိုအသေးနှက်တာဟာလေဒီကဆရာတော်ကကြီးလှောင်းတယ်လို့ပြောင်းတယ်လို့ဆရာတော်ကြီးရဲ့ဒီတိညုပါဠိဒီကမှာလေနောက်တစ်ခါဒီဦးဇင်းတို့ဒီလေဒီဆရာတော်ကြီးဆိုတာအရန်စားတက်တာ哦ဒီကကျော်မှာအမှားကြီးအများကြီးအမှားတရားကျော်တင်တယ်အဲ့ဒီဦးဇင်းတို့ချက်နဲ့လက်နဲ့ထောက်ပြတာဘာကြောင့်မှားတယ်ပေါ့နော်
ဒါပေမဲ့ဦးဇင်းတို့မြန်မာဖုန်းကြီးတွေကအဲ့အမားကိုပဲဆက်တင်နေတယ်ဒီကကြောင်ခင်ဗျားတို့ဟိုဒီကကြောင်လေဟိုဘုံတို့တက်မှာတင်မဲ့ဒီကကြောင်ပေါ့ဖုန်းကြီးတွေကဒါကိုသိရနေပေါ့နော်အဲ့ကဒီလက်ဒီဆရာတော်ကြီးကဒီကကြောင်မှာဒီချက်တွေကမှားပါတယ်မှားပါတယ်ဆိုတော့ချက်တွေအများကြီးထုတ်ပြတာပေါ့နော်ဘုဘကဒီကကြောင်ဘက်ကအကန့်ဟိုဟိုခုခံတဲ့ပုံစံတွေအများကြီးပေါ်လာတယ်ဒါတွေကအရှင်ဖျားပြောတဲ့အမှားတွေကဘာကြောင့်မှန်ပါတယ်ဆိုပြီးတော့သူကဟာအော်ဦးဇင်းတို့တီကတိုက်ပွဲလို့ခေါ်တယ်အဲ့ခက်ကတော့ကြီးကျယ်ဖြစ်ခဲ့တာပေါ့နော်ကြီးကျယ်ဖြစ်ခဲ့တာပေါ့အဲ့တော့ဒီကဏ္ဍဆရာတို့ကြီးမိတာပေါ့အဲ့တော့ကဏ္ဍဆရာကြီးတိတာပေါ့အသူရဲ့ဒီတင့်ညိုဘာသာတီကတော့အခုမပါခဲ့ပါဘူးတော့ဦးဇင်းစာတင်တဲ့ကမှအဲ့ကောင်အဓိကကိုးတာပေါ့နော်ဦးဇင်းနေမပေါအောင်ကျန်တဲ့အကုံများအဲ့ဟာပဲကိုးတယ်နှောက်အုပ်ရှိတာပေါ့နော်အချေပြုတ်တင်ညိုပေါ့အချေပြုတ်တင်ညိုဆိုတာကဒီဆောင်လေးကိုဒီဆောင်လေးကိုအနက်ပေးပြီးတော့သူအတိပဲဖွင့်ပြောတာပေါ့နော်ဆရာမကြီးကတော့အဲ့အချေပြုတ်တင်ညိုဒီကကိုင်းတာအဲ့တော့ဟိုတင်ညိုဘာသာဒီကဆိုတာနည်းလေးပိုအကျယ်ဖွင့်တာပေါ့နော်အကျယ်ဖွင့်တာဆိုတော့အဲ့ဒါတော့ပိုစုံတာပေါ့နော်အဲ့တော့အဲ့မှာဆိုလို့ရှိရင်ကဏ္ဍဆရာတွေဆိုတော့ဒီကဆရာကိုသူ့ user တွေဆိုလို့ရှိရင်တော်တော်လေးဟိုနည်းနည်းပျောင်းလောင်တဲ့ဘောမျိုးလေးတွေပေါ့နော်အမလေးတွေတုံတုံလေးတွေဟိုတုံးတယ်တုံးတယ်ဆိုတော့သူအဓိကတော့ဒီမူလတိကမူလတိကဆရာအဓိကဟုတ်တယ်မြန်မာဆရာတွေအများစုကဒီပညာတတ်တွေပေါ့နော်အဲ့တော့မူလတိကဆရာရဲ့ယူဇာကိုပို့ပြီးတော့သဘောကျတယ်ပေါ့နော်ဒါအစင်းကိုကြုံလို့ပြောတာပေါ့နော်အဲ့တော့89ရက်မြောက်ဆိုတဲ့အထက်ပါယူဇာကတဲ့မူလတိကဆရာနဲ့တကွာဂျန်နဲ့ဆရာတွေသူပြန်တော့ဒီအထက်ကရာတွေပေါ့နော်သူတို့ယူတဲ့ user ဖြစ်ပါတယ်တဲ့အဲ့တော့ဘာသာတီကမှာပြောထားတယ်တီကကျော်ဆရာကတဲ့စက္ခုတတကစာတော်လေးပြသောကမ္မဇာဝတ္ထုဖြစ်ပေါ်ခြင်းကို49ရက်ဆိုပြီးတော့သတ်မှတ်ပါတယ်49ရက်ဆိုတော့စောစောကခမ5ပြပရမဆုံးယဉ်တန်တဲ့အချိန်ပေါ့နော်ယဉ်တန်တဲ့အပတ်အဲ့တော့49ရက်လို့သတ်မှတ်ပါတယ်အဲ့တော့အကြောင်းကိုရှာလိုက်တဲ့အခါမှာဒါဥစဉ်တို့အဲ့ထက်ကိုယ်ဥစဉ်ရဲ့နည်းလေးဟောက်ထားတာတော့ချုံထားတာပေါ့နော်အဲ့လိုဆိုခြင်းရဲ့အကြောင်းကတဲ့ဒါတော့ဘုသူတာနော်ဘုသူတာနော်ဟိုတိကရောတင်တဲ့ပုံကိုလည်းဒါနည်းလေးဒါလေးမှတ်ထားပါပေါ့နော်အဲ့တော့ဟိုမှာဆိုအများစုကတော့89ရက်လို့ပြောတယ်89ရက်အချိန်ကြာမှစောစောစက်ခုမျိုးလုံးစားတဲ့ဟာတွေကတဖြည်းဖြည်းနဲ့ပေါ်လာတာပေါ့နော်တိကရောကတော့49ရက်လို့ပြောတယ်အများကြီးกว่าတယ်နော်49ရက်လို့ပြောတယ်အများကြီးกว่าနေတယ်ဘာကြောင့်လဲလို့ပြောတဲ့ကြည့်လိုက်တဲ့အခါမှာတဲ့အဲ့တော့ကထာဝတ္ထုအထက်ကရာမှာဥပ္ပေနတလာယရဏဆိုတော့အာယရဏတွေဖွင့်ဆိုတဲ့အခန်းရှိတယ်။အဲ့တော့အတွင်းအာယရဏ6ပါးမှာဆိုလို့ရှိရင်ဥပ္ပေနဟိုကာယယရဏဆိုတဲ့ခန္ဓာကိုယ်ပေါ့နော်။နောက်တစ်ခုကမနာယရဏဆိုတဲ့စိတ်ပေါ့။အဲ့တော့ပရိသတ်နေအချိန်မှာဒီနှစ်ခုဖြစ်တယ်ပေါ့နော်။သူကအထက်ကရာဖွင့်တယ်။ကျန်တဲ့စက္ခုတောတာဂါဏဇိန်ဝါဒီ၄ခုကတဖြည်းဖြည်းလေးနဲ့စောစော89ရက်ကြာမှဖြစ်တယ်ပေါ့နော်။အဲ့တော့ဆိုတာအဲ့ဒီအခန်းမှာဆိုလို့ရှိရင်တတတတတိရတ္တိမိဆိုတဲ့အတုံးလုံးနဲ့ဒါဥစဉ်ကိုယ်တိုင်ချက်ထားတာနော်ဟိုဒီဘာမှစမဏအဲ့တော့ဒီကထာဝတ္ထုအထက်ကထာစမဏ140ပေါ့နော်တတတတတိတတရတ္တိမိဆိုတဲ့89ရဲ့ဆိုတဲ့ပုတ်ကိုကြည့်ပြီးတော့မှဒါဥစဉ်တို့89ရဲ့ကြားတဲ့အခါမှာသို့မဟုတ်89ရက်ကြာတဲ့အခါမှာသို့မဟုတ်ဧကတတ္တမအပတ်မှာပေါ့နော်အဲ့တော့စက္ခုသောတာဂါနဒါတွေဇိန်ဝါပေါ့နော်ဒါတွေကတဖြည်းဖြည်းနဲ့ဖြစ်ပေါ်လာတယ်ပေါ့ဒါဥစဉ်တို့ခရာဝတ္ထုတက္ကရာမှာဆိုတဲ့ဟာပေါ့အဲ့တော့တတတတတိရတ္တိမိဆိုတာအဲ့မှာတိလေးပါတယ်နော်တိကကြောင့်ဆရာအဲ့တိလေးကျန်နေခဲ့တာတတတတတိတတတတရတ္တိမိဆိုပြီးတော့ဖတ်လိုက်တာတဲ့အဲ့တော့ဒီမှာဟိုအပေါ်ဟာမှာဆိုရင်တတ္တဆိုတာခွန်เนาะတတ္တတိဆိုတာ90ဟိုပါဠိမှာဆိုလို့ရှိရင်သေးတာရှေ့လာတယ်ညားတာကနောက်လာတယ်ပေါ့เนาะအော်ဦးဇင်းတို့အာတစ်တိန်တာပေါ့เนาะတစ်တိန်တာဆိုရင်တိန်တာဆိုတော့3လေတိဆိုတာ3ပေါ့အဲ33ပြောတာဒီမှာလည်းအဲ့လိုပဲသူကတတ္တတတ္တတိဆိုတာတတ္တတိဆိုတာ90တတ္တဆိုတာခွန်89ရောက်ပြောတာမရက်တိတ်မီဆိုတာညင်ပေါ့နော်ရက်တိတ်မီဆိုတာညင်ပေါ့ညင်ဆိုတာနေ့ကိုပြောတာပါပဲဒါတော့ဥစဉ်တို့ဒါဟိုအဲ့ဒီထိတော့ရှင်းပြတော့ဘောနော်အဲ့တော့ဆိုတာ89ရက်မှာစက္ခုစားတဲ့လေးပြာတော့ကမ္မဇာယုလို့ဖြစ်ပေါ်ပါတယ်ပေါ့နော်အဲ့တော့တိကကျော်ဆရာက
တတတတတိတတတတိမှာတိကိုဖယ်ပြီးတော့မှာတိကိုမမြင်လိုက်တာပေါ့နော်ပြောချင်တာဆိုတော့ဆရာကြီးတတတတရတ္တိမိဆိုတော့ဖတ်တာဆိုတော့တတဆိုခွန်နောက်ကတတလည်းခွန်အဲ့တော့ခွန်ခွန်လေး49အဲ့တော့တိဆိုတဲ့အက္ခရမပါဘဲနဲ့ဖတ်ဖတ်လိုက်တဲ့အတွက်သူက user မှားသွားတယ်89 89ရဲ့လို့ပြောလိုက်တဲ့ပြောမယ့်ဟာကို49ရဲ့လို့ပြောလိုက်တာဘလောက်ဒီမှားလဲဟမ်အဲ့အမှားတွေကဦးဇင်းတို့ဒီဘယ်လိုပြောမလဲဒီအာလေဒီဆရာတော်ကြီးရေးတဲ့စာရင်းမှာအကုန်ပါတယ်။အဲ့တော့ဒီဟိုလိုဖတ်မှာပေါ့ကာတောင်ဆရာပဲဦးဇင်းတော်ဖတ်ဦးပါအောင်။အဲ့တော့တီကာတိုက်ပွဲဆိုတော့နော်။အဲ့တော့တီကာတိုက်ပွဲဆိုတော့ရန်ပြင်းနှံငယ်တာပေါ့နော်။အဲ့တော့ဆိုတော့ခွန်ခွန်လေး49အဲ့တော့တိမပါပဲနဲ့တိအက္ခရာမျက်လုံးရှမ်းသွားတာပေါ့နော်။အဲ့ဒါကိုမဖတ်ဘဲနဲ့မှားရင်းပြီးတော့မှသူက49ရဲ့လို့ပြောတာပေါ့နော်။ဒါအမှားလေးတစ်ခုပေါ့။မားလေးရလေတော်လေးကြီးအောင်ဒါ89 49နဲ့တာမဟုတ်နော်49ပေါ့ဒါဦးဇင်းတို့ဘုသူရအနေနဲ့ပါအဲ့အကျယ်သိကျင်လို့ရှင်တော့ပါဠိကမှာ50အာစာမျက်နှာ530မှာတွားကြည့်လို့ရမယ်နော်တွားကြည့်လို့ရမယ်ဒါဘုသူရနော်ဘုသူရရပြီနော်အဲ့တော့အချုပ်ပြောမယ်ဆိုလို့ရှင်တော့ပရမဘတ်မှာကလရည်ကြီးဖြစ်တယ်ဒုတိယဘတ်မှာအဘူဓာဆိုတဲ့အမြုပ်ဩတတိယဘတ်မှာဆိုလို့ရှင်အသားတည်းပေါ့နော်သုတ္တပတ်မှာဆိုရင်အဆိုင်ခဲလေးဖြစ်လာတယ်ပင်စမဘတ်မှာဆိုရင်ခမ၅ပြားလေးဖူလေးတွေဖြစ်လာတယ်နောက်၅ခုက35ရက်ကအဲ့တော့ခမ၅ပြားရင့်တန်လာတာပေါ့တဖြည်းဖြည်းနဲ့ကြီးလာမှာပေါ့နော်တဖြည်းဖြည်းနဲ့မာလာမှာပေါ့နောက်89ရက်ဧကတသမဘတ်မှာကြတော့အဲ့တော့စက္ခုစားတဲ့စက္ခုတတကစားတဲ့အလေးတဖြည်းဖြည်းလေးနဲ့ဟိုချက်ချင်းကြီးဘဲဟုတ်မှာတော့ဖြည်းဖြည်းလေးဖြစ်မှာပေါ့နော်ဖြည်းဖြည်းလေးနဲ့ဖြစ်လာတယ်ဒါကိုပြောတာနော်အဲ့ဒါမြတ်စွာဘုရားပြောခဲ့တဲ့ဟာကိုခြေခံပြီးတော့ထာဂရရက်ဖွင့်တာပေါ့နော်။ဒါမဲ့ဟိုဒါကဆရာအောင်နေနဲ့ပြောကြည့်ရမှာပေါ့နော်။ပြောကြည့်တယ်မဟုတ်ဆရာအောင်နေနဲ့။နော်ဟုတ်မဟုတ်ပေါ့။နော်နီးစက်ရင်တော့မစိုးပါဘူး။နီးစက်တော့ပါတယ်ဟုတ်တော့ပါတယ်။ဒီနော်ဟုတ်တော့ပါတယ်။ဒီနော်ဟိုဝိသုရိမတ်မှာဒီခန္ဓာကိုယ်ထဲမှာပါတဲ့အင်္ဂါတွေအကုန်ပါတယ်နော်အကုန်ပါတယ်။ဆရာအောင်နေပြောတာကတော့ဟုတ်တယ်အဲ့တိုင်းပဲနော်အဲ့တိုင်းပဲလို့ပြောရဲဟုတ်ပြီဒါဆိုလို့ရှင်ဦးဇင်းတို့ပြီးသွားပြီနော်ဒါကတော့ဦးဇင်းတို့ဟိုမေးတဲ့ထဲမှာတော့မပါဘူးနော်အဲ့လောက်ကြီးမပါဘူးဒါဦးဇင်းတို့ဘုဒ္ဓရာနေပြောတာဆက်မိုက်ထဲမှာလည်းပါပါတယ်ကဲမေးခွန်းကြည့်အောင်မွေးကာဇကလေးများတွင်ယောက်ျားအင်္ဂါလည်းမပါမိန်းမအင်္ဂါလည်းမပါတော့ကလေးများကိုတွေ့ရသည်ဟုစိပညာရှင်တို့ပြောဆိုသောစကားမှန်တဲ့အဘိဓမ္မာအမြင်ဖြင့်အကြောင်းပြကဆုံးဖြတ်ပါတဲ့မှန်လားမှန်ပါတယ်တခါလေဘာဝကချွတ်တဲ့တယ်နော်ဘာဝကချွတ်တဲ့တယ်2009ခုနှစ်မနစ်ကဟာပြက်နော်မနစ်ကမေးခဲ့တာမနစ်ကမေးခဲ့တာနောက်တစ်ခုကသာသနာရေးဝန်ကြီးဌာနသာသနာရေးဥပဒေဌာနမှကြီးမှုခြင်းပါသည်အဘိဓမ္မာနှင့်ဝိသုဒ္ဓိမတ်ဆောင်ပွဲကိုဖြည့်ဆို့နေကြသောတေချာတာအကောရှေးကြီးပဲလို့ဘေကွန်ဆရာကကြည်လို့တော်သေးတာပါဒီနေရာတော့လူသားတို့ဤပရိသန်တေခါ၌တဲ့ရရှိနိုင်သောယုတ်ကလတ်တို့ကိုဖြည့်ဆို၍လူသားတို့ဤအဓိကအဲ့ဒါပဲလူသားတို့ဤဆိုတာလူသားဆိုတဲ့အခါမှာကပောက်လူသားလည်းပါသေးတာဟုတ်လဲဟုတ်တော့ဟုတ်ပါတယ်သူပြောတာနော်အဲ့လိုချီမှသူသိကြမှာပေါ့နော်အဲ့တော့ဆောင်းဝတ်ဖြည့်ဆို့နေတဲ့လူသားတွေရဲ့ပြည်တန်တွေအခါမှာရနိုင်တဲ့ယုတ်ကလတ်တွေကိုဖြည့်ဆို့ရတယ်။ဘာတွေရနိုင်လဲ?ကာယတတ္တကဘာဝတတ္တကဝိတုတတ္တကသုံးမျိုးပဲရမယ်နော်။တမန်လူသားတွေရဲ့တန်တန်၌လူသားတွေပြည်တန်တွေအခါမှာဆိုရင်စောစော9ခုပေါ့နော်။အဲ့တော့အလွန်ဆုံး9ခုရမယ်။အနည်းဆုံး3ခုရမယ်။ရပြီနော်။2015ခုနှစ်ကနောက်တစ်ခုကအမိဝမ်းကောင်းကိန်းအောင်ကြာညာတတ္တဝါများတွင်တဲ့ကပ္ပတေကောင်ပြောတာနော်ကပ္ပတေကပရိသန်တေအခါဖြစ်နိုင်သောယုတ်ကလတ်တို့ကိုတဲ့အမြင်တခါတရံအာဖြင့်ခွဲကြပြ၍အမြင်တဲ့တခါတရံအာဖြင့်ခွဲကြပြ၍2013အဲ့တော့အမိကပ္ပတေကပုဂ္ဂိုလ်ရဲ့နော်ပရိသန်တေကောင်ဖြစ်နိုင်တဲ့ယုတ်ကလတ်တွေဘာဖြစ်မလဲကာယတတ္တကဘာဝတတကဝိတုတတကတခါတည်းဆိုရင်ဘာဝဖြုတ်မယ်เนาะဘာဝဖြုတ်မယ်ဒါပြောတာเนาะ
ကလာရမီယာတော့ကလစီတို့ရမီတို့ကိုရေးသားပြ၍ဗိုင်လေဟမ်ကာယတတကဘာဝတတကဟုတုတတကတုံးစီကိုစစ်သွားအောင်ပြောတာနော်အဲကလစီ၃၀ပေါ့နော်ကလစီ၃၀ပေါ့နော်ကလာရမီယာတော့ကလစီတို့ရမီတို့ကိုတဲ့ရေးသားပြ၍ကဘာဥလူသားမြာချို့တဲ့တော့ယုတ်ကလက်ကိုလည်းဖော်ပြပါလေဘာဝတတကဒါရှင်းတာပဲဒါဆိုရင်ကျက်ဆရာတော်မလို့ဒါဆိုရင်ကျွန်တော်ဖြီးလို့ရတော့ပြီနော်အဲ့လောက်ကတော့ရတော့ပါတယ်နော်အဲ့လောက်ကတ
င်ဆ ्याम ကြီးရဲ့စာအုပ်မှာဆိုရင်ဆမနာဘလောက်လဲဆိုတော့ဒါဥပင်းရဟွာတိုင်းစောင်းလေးတဲ့တိုင်းအစင်တိုင်းလောက်တာပေါ့နော်ဆမကြီးက143မှာရှိမယ်143မှာရှိမယ်ကျော်လေးပါတို့ရှိဥစားဖြစ်ပုံဆရာမကြီးမှာမှာကြပြလေးရေးထားတယ်တန်တိဥမာကမ္မဇာထီမာဥတုဇာပဘဝင်မှာပဘဝင်ဥမာစိတ်တဇာဟာရာစိတ်မျိုးမှအဲ့တော့ပိတန်တေရဲ့ဥပကစပြီးတော့ကမ္မဇာယုတ်တွေဖြစ်မယ်နံပါတ်1ပေါ့နော်နံပါတ်2ကပိတန်တေရဲ့ပိတန်တေစိတ်ရဲ့ထီကနာစပြီးတော့ဥတုဇာယုတ်တွေဖြစ်မယ်အဲ့တော့ဥတုဇာယုတ်တရားပေါ့ယုတ်ကထီရောက်မှအင်အားကြီးတာအဲ့လိုမျိုးသူကပိဒနေစိတ်ရဲ့ထီခဏမှာစဖြစ်တယ်ပေါ့နော်ပပဝင်ဥမှာစိတ်တစားအဲ့တော့ပိဒန်တေရဲ့နောင်ပိဒနေစိတ်ရဲ့နောင်ပထမဆုံးဖြစ်လာတဲ့ပထမဆုံးဘဝင်ပေါ့နော်အဲ့ဒီဘဝင်ရဲ့ဥပတ်မှာစိတ်တစားယုတ်တွေဖြစ်ပါတယ်စိတ်ကဥပတ်ခဏမှာအင်အားကြီးတယ်ယုတ်ကထီခဏမှာအင်အားကြီးတယ်သူတို့နှစ်ခုကွာနော်သူတို့နှစ်ခုကွာတယ်ဟာရာစိတ်မျိုးမှအဲ့တော့အစာအာဟာရတစားယုတ်တွေကစိတ်မျိုးတဲ့အခါမှာအဲ့တော့အစာတောက်ကိုစားတဲ့အခါမှာเนาะစားတဲ့အခါတော့ချက်ချင်းမဖြစ်ဘူးဥပတ်အဲ့ဆော့ဆော့ပြတဲ့အတိုင်းယုတ်ကအာဟာရဆိုယုတ်ယုတ်ကထီကနာမှာအင်အားကြီးတယ်ဆိုတော့ပထမဆုံးယုတ်ကဥပတ်တယ်ပြီးထီဆိုတဲ့ထီကနာကိုရောက်တယ်အဲ့ဒီအချိန်မှာသူဖြစ်တာဆိုတာလေအဲ့တော့အာဟာရဆိုယုတ်ပဲအဲ့တော့ယုတ်ကထီကနာမှာအင်အားကြီးအောင်ဆိုတော့စားမျိုးတယ်စမ်းမြလိုက်တဲ့အခါမှာအပြင်ကစားတဲ့အစာအာဟာရရှိတယ်ဩဇာရှိတယ်အတွင်းမှာလည်းဩဇာဆိုတဲ့တက်တခုရှိတယ်အဲ့နှစ်ခုတွေ့မှာတွေ့တဲ့အခါမှာဥပတ်တယ်ပြီးရင်ထီဖြစ်တယ်အဲ့ဒီထီမှစဖြစ်တာနော်ထီမှစဖြစ်တာအဲ့တော့တော့ဟာရာစိတ်မျိုးမှဦးဇင်းတို့ဒီဟာဒီမူရင်းကျန်းလေးထဲမှာတော့စမ်းမြတဲ့အခါမှာစဖြစ်တယ်လို့ဒါတာမန်ဆိုတာပေါ့နော်ဆိုတော့ပြီးတမဆိုတဲ့အတိုင်းဦးဇင်းတို့တိကျသင်ရတော့ကြတော့အဲ့တော့စိတ်မျိုးရအခါရုပ်ရဲ့ထီခဏမှာစဖြစ်တယ်ပေါ့နော်အဲ့ဆရာမကြီးကတော့သူကရှေ့ကိုပြန်ညွှန်းတယ်အဲ့တော့ဒုပသမုဋ္ဌာန်ခံမှာပြကပီးဖြစ်လို့တဲ့မပြတော့ဘူးတဲ့ခင်ဗျားတို့မှတ်မိသေးလားဟုတ်ပြီအဲ့နံပါတ်1ပြန်ခေါ်လိုက်တာနော်ကံကြောင့်ဖြစ်သောရုပ်ကလတ်တို့သည်ပရိသဏိစိတ်ဤဥပက္ခဏမှာစာပြီးဖြစ်ကုန်၏ရပြီနော်ပရိသဏိစိတ်ရဲ့ပထမဆုံးဖြစ်တဲ့စိတ်ရဲ့ဥပက်ပထမဆုံးဥပ္ပနော်နောက်တစ်ခုကဟိုစိတ်ကိုကြော်လိုက်ဥတုကိုခဏထားလိုက်အောင်စိတ်ပေါ့နော်စိတ်ကြောင့်ဖြစ်သောယုတ်ကလက်စေတစာယုတ်တို့သည်ပရိသန္တေနောင်ပထမဝင်ဥပ္ပမစာပြီဖြစ်ကုန်၏စိတ်ကဥပ္ပမအင်အားကြီးတယ်နော်အဲကြောင့်မို့စိတ်ကဥပ္ပမဖြစ်တယ်ပေါ့စေတစာယုတ်တွေနောက်တစ်ခုက sorry အဲ့ဒါမပြောခင်ဥတုမပြောခင်ဒါလေးကဘုဒ္ဓတာလေးတစ်ခုပေါ့နော်အဲ့တော့ဦးဇင်းတို့အင်္ဂုတ္တမဆိုမြတ်စွာဘုရားအရှင်အနန္ဒာမေးတယ်မြတ်စွာဘုရားတဲ့လူတွေကဘဝဘဝလို့ပြောနေတယ်ဘာလဲတဲ့မြတ်စွာဘုရားဒါကိုပြောတာအဲ့တော့ဘဝဆိုတာကကာမဘဝရှိမယ်ဒုပဘဝရှိမယ်အရူပဘဝရှိမယ်သုံးမျိုးရှိမယ်နော်အဲ့မြတ်စွာဘုရားကံမှန်ခိတံတဲ့အဲ့ဘဝတစ်ခုစရပြီဆိုရင်စရတယ်ဆိုကြတဲ့သူကအဲ့ဒီမှာအဓိကတော့ဦးဇင်းဒီထဲမှာတော့မပါပါဘူးတဏှာရဲ့အဝိဇ္ဇာရယ်အဝိဇ္ဇာရအဝိဇ္ဇာကအမှန်မှမသိအောင်ဖုံးလွှမ်းလိုက်တယ်ပေါ့အဲ့ဒီမှာတဏှာဆွဲလန်းသွားတယ်เนาะဆွဲလန်းသွားတယ်အဲ့ဒါအခြေခံပဲအဝိဇ္ဇာနဲ့တဏှာအခြေခံပဲ
အဲ့ဒီမှာဆိုရင်အရာကိုအခြေခံပြီးတော့ဥစဉ်တော့ကံနေလောက်တယ်ပေါ့နော်ကုသိုလ်ကံအကုသိုလ်ကံအဲ့ဒါကိုကံလို့ခေါ်ပါတယ်အဲ့တော့ကံကခិតတံအဲ့တော့လယ်နဲ့တူတယ်ပေါ့နော်ဥစဉ်တော့လယ်ဆိုင်တော့မယ်ပေါ့နော်လယ်ကွင်းကြီးနဲ့တူတယ်ဝိညာဏံဗီဇံတဲ့ဝိညာဏဆိုတာပရိသတ်နေစိတ်ကိုပြောတာပရိသတ်နေစိတ်ကဗီဇဆိုတာမျိုးဗီဇနဲ့တူတယ်တဲ့အဲ့တော့ဥစဉ်တော့ကုသိုလ်အကုသိုလ်ဆိုတဲ့ဒီလယ်မြေရှိမှဝိညာဏဆိုတဲ့ပြိတ္တနိစိတ်ကလေးကဖြစ်မှာအဲကြောင့်ဦးဇင်းတို့ပရိယသမုပ္ပါဒ်ပရိယသမုပ္ပါဒ်မှာဆိုလို့ရှိရင်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရဆိုတာကံပြောတာအဲ့တော့ကောင်းတဲ့ကံမကောင်းတဲ့ကံစေတနာကိုပြောတာအဝိဇ္ဇာရဒွေဝအတေတဝိရာကနိရောဓသင်္ခါရနိရောဓအဲ့တော့အဝိဇ္ဇာချုပ်သွားရင်အဝိဇ္ဇာမရှိတော့ရင်ပညာပေါ်လာရင်သင်္ခါရဆိုတဲ့ကံนี่မရှိတော့ကံနေမရှိတော့ရင်သင်္ခါရပစ္စယဝိညာဏကံနေမရှိရင်ဝိညာဉ်ဆိုဘယ်လိုမှလာလို့မရအောင်ဝိညာဉ်ဆိုတာအဲ့မှာတော့ပရိသတ်နေစိတ်ပေါ့နော်ပုံမှန်တော့ပရိသတ်နေစိတ်တွေမကောက်အောင်အဲ့မှာတော့ပရိသတ်နေစိတ်ပေါ့ဆိုတော့ကံနေမရှိတော့ရင်ပရိသတ်နေစိတ်ဆိုလည်းမရှိတော့အဲ့တော့ဝိညာဏဆိုတဲ့ဗီဇမျိုးစေ့ရတော့ရှိတယ်စိုက်ဖျားမရှိကံမရှိမဖြစ်တော့သင်္ခါရနိရောဓဝိညာဏနိရောဓအသင်္ခါရချုပ်ရင်ဝိညာဏလည်းချုပ်တယ်။အဲဆိုဥစဉ်တော့ကုသိုလ်ကံအကုသိုလ်ကံဥစဉ်တော့တာမန်ဘုရဘသာတယောက်အနေနဲ့ဆိုရင်ကုသိုလ်ကောင်းတာပေါ့ဟုတ်တယ်မလား။ကုသိုလ်ကောင်းတယ်ကုသိုလ်လောက်ကြတယ်။တကယ်တော့ဥစဉ်တို့ဒီအစစ်မြင့်တဲ့ဘုရဘသာကြတော့အဲကုသိုလ်ကိုပေါ့ကံတော့မှဆိုဖန်တီးတော့ပေါ့နော်။မဖန်တီးတော့။အဲဥစဉ်တော့ဟိုမကောင်းမှုကတော့အကုသိုလ်တော့ပြောမနေတော့နဲ့ပေါ့နော်။တကယ်အက်ဗန့်ဖြစ်သွားတဲ့ဘုရားဘာသာတရားကြတော့ကုသိုလ်ကိုသူကဟိုမပြူတော့ဆိုတော့ဥစဉ်ကရိယာစိတ်ဆိုတော့အဲ့ဒါပြောတာကရိယာစိတ်နဲ့ပဲလုပ်တယ်သူများကိုကူညီတယ်ကရိယာစိတ်နဲ့ကူညီတယ်ညှော်လင့်ချက်နဲ့မဟုတ်ငါကူညီလိုက်ရင်သူတော့ကူညီပေးမှာပဲပေါ့နော်ငါကြွေးလိုက်ရင်သူကြွေးမှာပဲတော့ငါဒါလုပ်လိုက်ရင်လူတွေကငါ့ကိုအဲ့တော့အထင်ကြီးကြတော့မှာပဲငါပေါ်လွင်တော့မှာပဲပေါ့နော်စသဖြင့်ညှော်လင့်ချက်လေးတွေရှိတယ်သူကအဲ့ဒါတဏှာပဲအဲ့သူကလုတ်တိုင်းလုတ်တခုကိုလုတ်တိုင်းလုတ်တိုင်းဆိုတော့ကရိယာစိတ်နဲ့ပဲလုတ်တယ်။ဒါလုတ်တယ်လုတ်တင်လို့လုတ်တယ်။ကုညီတယ်ကုညီတင်လို့ကုညီတယ်။စားတယ်စားတင်လို့စားတယ်။ရသရှိလို့မဟုတ်ဘူး။ရသရှိလို့ဆိုလို့ရှိရင်တော့ဒါတဏှာပါလာပြီနော်။အဲ့ဒါဆိုတော့တဏှာပါလာပြီ။ဆိုတော့မပြောချင်တာကတော့အရင်အစင်းမြင့်တဲ့ဘုရားဘာသာကြတော့ကရိယာစိတ်နဲ့ပဲလုတ်တော့တယ်။နော်။ဟိုကရိယာစိတ်နဲ့ပြောရင်တော့ဥသိန်းဆိုတော့ဒီမှာငါဆိုရင်ဖန်ဖန်ခံနေမှာပြောမရအောင်ဒါဥစဉ်ယူစာပေါ့နော်အဲ့တော့ကရိယာစိတ်ကဖြာရဏတွေမှာဖြစ်တယ်လို့ပြောတာဟုတ်အဲ့ဥစဉ်မြင်ရဆိုမဟုတ်တမန်ပုဂ္ဂိုလ်တွေမှာလည်းဖြစ်နိုင်တယ်အဝိဇ္ဇာမပါဘူးတဏှာမပါဘူးဆိုရင်ဒါကရိယာစိတ်ပဲနော်အဲ့တော့ဥစဉ်တော့ဒါရှင်းမှုပါတယ်နော်ဒီမှာလည်းရှင်းမှုပါတယ်ဆိုတော့ဥစဉ်တို့အရင်အစစ်မြင့်တဲ့ဘုရားဘာသာကြတော့လုတ်တင်လို့လုတ်တယ်သွားတင်လို့သွားတယ်စားတင်လို့စားတယ်စားရတော့မှစားတင်လို့စားတာเนาะဦးဇင်းတို့ဦးဇင်းတို့ဒီဖုန်ကြီးတွေမှာဟိုပြဿခဏစင်မီစားရတာပေါ့เนาะအဲ့တော့သူကဣတိစားပွဲအမေမေကိုမြူရဲမှန်ကြွလှပရေစင်ပြဖြိုးခြင်းကမတုံးပါဘူးပြဖြိုးခြင်းကခန္ဓာကိုယ်ပြဖြိုးဖို့ခန္ဓာကိုယ်လှပဖို့မတုံးတုံးဆောင်တာမဟုတ်ဘူးညာစသဖြင့်ပေါ့เนาะဒါဆိုတာကတော့ဒါကရိယာစိတ်နဲ့စားတာပဲအဲ့လိုစားနိုင်လားဆိုတော့မလွယ်ပါဘူးတကယ်ဥစဉ်တို့ကံတွေကိုဖျက်ချင်အဲ့ဒီနဲ့ဖျက်ရတယ်เนาะကရိယာစိတ်နဲ့ဖျက်ရတာပေါ့เนาะဆိုတော့ဒီမှာဆိုရင်ကံမှန်ခិតတန်တဲ့ကံကဥစဉ်တို့အာကုသို့ကံလည်းရှိတယ်ကုသို့ကံလည်းရှိတယ်အဲ့ဒီကံတွေကလယ်မြေနဲ့တူတယ်စပ်ပြုတ်ရာမြေနဲ့တူတယ်ပေါ့เนาะနောက်ဝိညာဏံဗီဇံအဲ့တော့ပရိသတ်နေစိတ်ကလေးပေါ်လာတယ်ကုသို့အာကုသို့ကံရှိမှဒါစပ်ပြုတ်လို့ရမှာဘွားတစ်ခုကိုဖြစ်မှာပေါ့เนาะအဲ့တော့ပရိသတ်နေစိတ်ကမျိုးစင်နဲ့တူတယ်။နောက်တဏှာတဏှောတဏှာဆိုတာအဆိုးအစေးတတ်နဲ့အဆိုးတတ်နဲ့တူတယ်။သူကလယ်ယာစိုက်ပျိုးဖို့ကံတော့ရှိတယ်။လယ်မြေရှိတယ်။နောက်မျိုးစင်လည်းရှိတယ်။၆သွေတင်မပေါင်းနိုင်တော့အဲ့ဒီဘောဒါကိုပြောတာသူကကံမှန်ခិតတန်ကံကလယ်မြေနဲ့တူတယ်ဝိညာဏံဘီဇံဒီမှာဆိုဝိညာဏံဆိုပရိသတ်နေစိတ်ပေါ့နော်အဲ့တော့ပရိသတ်နေစိတ်ကလေးကမျိုးစင်းနဲ့တူတယ်တဏတဏီရောအဲ့တော့တဏဆိုလဲစိတ်တော့စိတ်ပဲဒါမှမဟုတ်သူကဟိုခိုင်းနိုင်လိုက်တာပေါ့နော်အဲ့တော့တဏကအဆ
ိုစေတနဲ့တူပါတယ်တဲ့အဲ့ဒီ၃မျိုးစုံမှအဲ့တော့ဘဝလေးဆိုတဲ့ကာမဘဝပေါက်လာတယ်ဒုပဘဝပေါက်လာတယ်အရူပဘဝအဲ့ဒါမို့လို့ဒုပရာဂဒုပရာဂဦးဇင်းတို့ဒုပမြမပုံကြီးတွေကိုတတ်မှတ်တဲ့တဏှာပေါ့နောက်တစ်ခုကဇန်နေကိုတတ်မှတ်တဲ့တဏှာပေါ့ဇန်နေဆိုကောင်းတာပေါ့ဒါမကောင်းတာကိုဆွဲလန်းနေလို့ရင်တဏှာပဲအဲ့ဒနာတော့ရန်ကောင်းတာပေါ့နော်တချို့ဆိုရင်တရားမထိုင်ရမနေနိုင်အောင်ဖြစ်တာပေါ့နော်ဒါဆိုရင်ဒါဦးဇင်းတို့တဏှာတစ်မျိုးပဲအဲ့တော့ထိုင်သေးလို့ထိုင်နေပေါ့နော်ဆိုတော့ပြောချင်တာကတော့အဲ့တော့ဒီကံကြောင့်ပရိသဏစိတ်ကလေးဖြစ်တယ်ဒါကိုပြောချင်တာနော်ဒါကိုပြောချင်တာဟုတ်ပြီအာကံမှန်ခစ်တံဝိညာဏံဗီဇံတဏှာတဏီဟောလေဒါနမကြည့်ပါလေဦးဇင်းတို့အာပါကျုပ်ဆရာတော်ကြီးရဲ့ဦးဇင်းတို့ပါတော့ပရဒမုတ်ပတ်ကိုပဌာန်းဤဖြင့်လေလာသုံးသပ်နည်းဆိုစာအုပ်တုံးရှိပါတယ်เนาะနည်းလေးတော့ခတ်တယ်တတိယဆင့်တင်ပြီးသွားရင်တော့ခင်ဗျားတို့အဲ့စာအုပ်ဖတ်လို့ရတယ်အရင်ကောင်းတယ်เนาะအရင်ကောင်းတယ်အဲ့တော့အဲ့မှာဒါလေးရှင်းပြတာရှိရယ်เนาะကမ္မန်ကစ်တံဝိညာဏံဘီဇံတနာတဏီဟောဦးဇင်းတုတ်တန်တင်တယ်မှာလဲဒါဦးဇင်းတင်ထားတယ်ပေါ့เนาะအဲဒီနောက်နှစ်ဆိုတော့တင်ပြမှာထင်တယ်ဒါပေါ့เนาะပရဒမဘကုတင်တဲ့ကမှာဒါကိုထည့်တင်တာပေါ့အဲ့တော့သင်္ခါရပစ္စယဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နဲ့သင်္ခါရနဲ့သင်္ခါရဆိုတော့ကံလေကံနဲ့ဝိညာဉ်ပရိသဏိစိတ်ကိုတွဲတင်တဲ့ကမှာနော်အဲ့ဒါတင်တာပေါ့တကယ်ကြီးစိတ်ဝင်စားရင်တော့နောက်နှစ် Chinese New Year ပြီးရင်လာတက်လို့ရပါတယ်လို့နော်ကျင်ညာလိုက်ပါအောင်မယ်တကယ်အကျိုးရှိပါ Meditation တင်ပါနော် Meditation လို့ဆိုတဲ့အခါမှာတရားထိုင်မှုတွေမဟုတ်ပဲနဲ့ไอ้บ้าจองเตียไทน่ะแหละป่ะเนาะอจองเป็ดเจ็ดดิบลูเตียอถุมะเลยป่ะมัตตะดิป่ะนะตะกูอ่ะบาริยะมะเลยนิพพานโนป่ะเนาะนิพพานโนไซมาอูเซนเตเตเตมาเออนอกปัจจัยเนาะอูเซนนิพพานจองลีโหตกตันนี่บากูก้าพี่တော့มาอะตินมะลาป่ะเนาะเออนิพพานจองตีตันป่ะเนาะนิพพานจองตีตันဟုတ်ပြီကမ္မကိတံဝိညာဏံဘီဇံတဏတဏိဟောဒါတော့ဦးဇင်းတို့ဘုဒ္ဓတာအနေနဲ့ပေါ့နော်ပရမဘဝတုံးပါမြတ်စွာဘုရားအရှင်အနန္ဒာကိုပြောပြတာနော်ဟုတ်ပြီအဲ့တော့ကံကြောင့်ဖြစ်တဲ့ယုတ်ဒီကပရိသဏိစိတ်ရဲ့ဥပက္ခဏာဆပြီးတော့ဖြစ်တယ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဒီကတော့ပရိသဏိစိတ်ပြီးစိတ်နောင်မှာပရမဘဝရဲ့ဥပက္ခဆပြီးတော့ဖြစ်ပါတယ်ပေါ့နော်ဖြစ်ပါတယ်နောက်တစ်ခုဥတုဥတုကြောင့်ဖြစ်သောယုတ်ကလက်တွေကတဲ့ပိဋကနေစိတ်ထီကနာမှဆာရီဖြစ်တယ်တဲ့เนาะပိဋကနေစိတ်ဥပက္ခဏမှဖြစ်သေးဘူး။ဘာကြောင့်လဲဆိုတော့ယုတ်ကဥပက္ခဏမှအင်အားနေသေးတယ်။ထီကနာမှအင်အားကြီးတယ်။အဲအင်အားကြီးတဲ့အချိန်ချင်းမှာဥတုကြောင့်ဖြစ်တဲ့ယုတ်တွေကဖြစ်တာ။ဥတုဆိုတေသောတက်ပဲเนาะ။ဥတုဆိုတေသောတက်ပဲအပူအေးပေါ့။နောက်တစ်ခုကအာဟာရကြောင့်ဖြစ်တဲ့ယုတ်ကလက်တွေကเนาะဒါအနည်းလေးတော့ရှည်သွားတယ်။အာဟာရကြောင့်ဖြစ်တဲ့ယုတ်ကလက်တွေကအစာအစာကိုဩဇာဆိုတဲ့အစာအစာကိုစားမြူရာကာလမှာယုတ်ရဲ့ယုတ်တို့ဥပက်ကြီးနောက်ပထမဆုံးဖြစ်တယ်။နောက်ထီတို့ရောက်တယ်။ထီတို့ရောက်တဲ့အချိန်မှာစပြီးတော့မှဖြစ်တယ်။ယုတ်မှန်သမျှကထီမှာအင်အားကြီးတယ်။စိတ်မှန်သမျှကဥပက်မှာအင်အားကြီးတယ်။ပရိသဏိစိတ်ဥပက်ကစားတယ်။နောက်တစ်ခုကဒီစေတသာယုတ်ဥပက်ကစားတယ်။ဒါဥတုနဲ့အာဟာရရုပ်တွေထီရနေစားတယ်ပေါ့နော်ဒါလေးမှတ်ထားပေါ့နောက်ဆက်လာပါရင်နော်အဲရုပ်လေးပါတို့ရှေးဥစ္စာဖြစ်ပုံနောက်တစ်ခုရုပ်လေးပါတို့ဤနောက်ဆုံးချုပ်ပုံနော်နောက်ဆုံးဘယ်ချိန်မှချုပ်တယ်လဲပေါ့နော်ကမ္မဇရုပ်တွေတည်တဲ့သုတိစိတ်နဲ့ပြန်ပြီးတော့ချုပ်တယ်နော်ဒါဥဒီပထမဆုံးမှတ်မယ်ချက်ပေါ့နော်ကမ္မဇရုပ်တွေကသုတိစိတ်နဲ့ပြန်ပြီးတော့ချုပ်တယ်သုတိစိတ်ဆိုတာကဘဝတစ်ခုမှာပရမဆုံးဖြစ်တဲ့စိတ်တယ်အဲ့တော့သုတိစိတ်ဖြစ်လိုက်တာနဲ့ကမ္မဇယုတ်တွေကအကုန်ချုပ်ဆိုတာကမ္မဇတနည်းပြောမယ်ဆိုရင်ကမ္မဇယုတ်တွေအကုန်ချုပ်တာနဲ့အဲ့တော့သုတိစိတ်ဖြစ်တာပဲတည်တာပဲဒါတနည်းပြောမယ်ဆိုရင်အဲ့တော့ဆိုတာကမ္မဇယုတ်တွေကကမ္မဇယုတ်တွေလုံးဝချုပ်သွားပြီဆိုရင်လူရောက်တည်သွားပြီနံပါတ်1ချက်ပေါ့နော်ပြီးမေကုန်မေကုန်လေးလာလိုက်မယ်အဲ့ဒါလေးခုပဲဆက်လေးမှတ်တာเนาะအဲ့တော့ကမ္မဇယုတ်တွေချုပ်တာ ਨੇ သုတိစိတ်ကြမယ်တနည်းပြောမယ်ဆိုရင်ကမ္မဇယုတ်တွေကသုတိစိတ် ਨੇ ပြန်ပြီးတော့มาချုပ်တယ်အ
အဲ့ဒါကြောင့်မို့တော့ကမ္မဇယုတ်ဆိုတဲ့အတိုင်းယုတ်ကတော့ယုတ်ကယုတ်ရဲ့အတက်ကစိတ်တက္ခဏ18ချက်18ချက်နဲ့ညီမျှတယ်အဲ့တော့စိတ်တက္ခဏတစ်ချက်တစ်ချက်မှာဥပတ္ထိပင်ဆိုတဲ့ခဏငယ်၃ချက်ရှိတယ်3 18 4 51 51အဲ့တော့51ဆိုတော့အော်ခဏငယ်နဲ့မပြောတော့ဘူးเนาะခဏငယ်နဲ့မပြောတော့ဘူးဒီမှာခဏကြီးနဲ့ပြောပေါ့အဲ့တော့တတက္ကနာ18ချက်ညီများတယ်တဲ့အဲ့ကြောင့်မို့သူကသုတိစိတ်ကနေပြီးတော့ရေးလိုက်အပေါ်ပြန်တက်ပေါ်ပြန်ပြန်တက်ပေါ့နော်မတည်ခင်စိတ်တွေကိုပြန်တက်အဲ့တော့သုတိစိတ်မှာအထက်18ခုမြောက်တော့စိတ်ဥပခဏမှာစာပြီးတော့ချုပ်ပါတယ်တဲ့ခင်ဗျားတို့ဟွာဦးသိန်းတို့ဟွာငါတန်းလဲမနော်ဒီတော့ဝါလေးချလိုက်မယ်ဦးဇင်းတို့တိတဘဝင်စကုဉာဏဝိထိเนาะတိတဘဝင်ဘဝင်ကဆလနာဘဝင်ကုပိစေတာအာပင်စရရဝဇံစကုဝိညာဉ်တံပတိဆိုင်တန္တိရဏဟောတောဇောခုနှစ်ကြိမ်ဇောခုနှစ်ကြိမ်တရာယုံနှစ်ကြိမ်တရာယုံနှစ်ကြိမ်ပေါ့เนาะထို့နောက်လာသုတိချလိုက်တော့ဗောနော်သုတိချလိုက်တော့ဘဝင်မချတော့နဲ့เนาะအဲ့တော့သုတိရဘဝင်ချပြီတော့လဲသုတိကြတယ်နောက်ဘဝင်မချဘဲနဲ့ဒီစိတ်မလဲသုတိကြတယ်ဗောနော်လာသုတိဆိုနောက်ဆုံးစိတ်เนาะအဲ့တော့ဒီစိတ်တခဏနဲ့သူကဒီကမ္မဇယုတ်တွေကကမ္မဇယုတ်တွေကဒီသုတိစိတ်နဲ့ပြန်ပြီးတော့ချုပ်တာပြန်ချုပ်မယ်ဆိုတော့ယုတ်ကစိတ်တခဏ18ချက်အသက်ရှိတယ်အသက်ရှိတဲ့အတွက်သူကဒီသုတိယနေပြီးတော့ဒီအပေါ်ကိုပြန်တက်ရမှာအဲ့တော့ dry on ဆိုတာ1 2ဒီဘက်ကခွန်ဆိုတော့9 outer 10ဒီဘက်က10ဆိုတော့17 12 13 14 15 16 18ဒီမှာလာမှာအဲ့တော့ဒီအတ္တဘဝင်ရဲ့ပထမဥပ္ပတ်เนาะအဲ့တော့ကမ္မဇယုတ်တွေကအတ္တဘဝင်ရဲ့ဥပက္ကံစားပြီးတော့မှချုပ်လိမ့်မယ်เนาะဒါကိုပြောတာဆိုတော့အဲ့တော့ကမ္မဇယုတ်တွေကသုတိနဲ့ပြန်ချုပ်တယ်ချုပ်တယ်ဆိုတော့သူ့ရဲ့အတန်18ချက်အသက်ရှိတယ်ရှိတော့ကြတော့ဒီကနေသုတိကနေစပြီးရေးလိုက်ပေါ့เนาะဒီမှာဒီဒရာယောင်းနဲ့ဒေါင်းနှစ်ခုဇော9ခုအကုန်လုံးရတော့ဒီမှာ18ချက်ပေါ့เนาะအဲ့တော့ကမ္မဇယုတ်တွေကအဲ့တော့ကမ္မဇယုတ်တွေချုပ်တာကเนาะဒါဆိုလို့မြောက်တော့စိတ်ဥပက္ခဏမှာစပြီးချုပ်တယ်တဲ့ဒီကနေစပြီးချုပ်တယ်ပေါ့နော်ဒီကနေစပြီးချုပ်တယ်ဒါမဲ့လို့ချုပ်ပြင်မဲ့လို့သူကအသက်18ချက်အသက်ရှိတယ်ဆိုတော့ဒီတိအသက်ရှိသေးတယ်ဒီကောင်နဲ့ဟမ်အော်အေးဟုတ်တယ်နော်မားရမှာတော်တော်ကြီးရပေါ့ရသွားဟမ်50ဟုတ်တယ်ပေါ့အဲ့တော့5ချိန်ဆိုတော့သုတိဒါဆိုရင်ဒီမှာ18ချက်မကတော့ဘူးเนาะ15ချက်ပဲရှိအောင်မယ်ခွန်ဟုတ်တော့တန်တည်နေတာဒါဆိုလို့ရှင်တော့ဟမ်ဘဝင်အဲ့ဆိုရင်ဒီဘက်ကစိတ်ဖြစ်စဉ်ကိုပြန်လာမှာပေါ့ပြန်ကြည့်အောင်မယ်အဲ့ဆိုရင်တော့ဒါဆိုရင်2 9 8 9 10 17 12 13 14 15ပေါ့နော်အတ္တဘဝင်နော်ဟမ်ဒါဆိုလို့ရှိရင်တော့ဒီဘက်မှာနှစ်ခုမြောက်ပေါ့နော်နှစ်ခုမြောက်ကစပြီးတော့ဥစဉ်ပြန်ကြည့်ရင်ဟောအင်္ဂလိပ်လိုတော့သင်ထားတာရှိတယ်ပြဿနာအင်္ဂလိပ်လိုဥစဉ်အဲ့ဒါပြန်ပြောင်းအောင်ပါဆိုခက်နေတာเสียတော့ရှိတယ်เนาะအဲ့တော့ဆိုတော့သုတိကနေအဓိကမှတ်ဖို့ကသုတိကနေပြန်ပြီးတော့တွေ့တဲ့အခါမှာ18ချက်ပေါ့เนาะအဲ့ဒီအချိန်အစားပြီးတော့ချုပ်တာเนาะအာနောက်ဆုံးချုပ်တာပေါ့เนาะနောက်ဆုံးချုပ်တာပေါ့တကယ်နေစားချုပ်တယ်ဆိုတော့သူကဒီသုတိစီအသက်ရှင်နေတာပေါ့เนาะဆိုတော့အဲ့ကမ္မဇယုတ်တွေကစဖြစ်ဒီမှာစပြီးတော့ချုပ်တာပေါ့เนาะနောက်ဆုံးမဲ့တာအဲ့တော့ဒီအသက်ရှင်တယ်သုတိစိတ်ချုပ်တာနဲ့ကမ္မလောက်တွေကိုချုပ်ပေါ့နော်အဲ့တော့
အဓိကတော့ဒီမှာမှတ်ဖို့ကကမ္မဇယုတ်တို့သည်သုတိသေးနဲ့ပြန်ပြီးတော့ဖြစ်တယ်ဒါနံပါတ်1ပေါ့နော်အပြိုင်ဖြစ်တဲ့အတွက်သူ့ရဲ့အသက်က18ချက်ရှိတယ်သုတိကနေအပေါ်ကိုတက်လိုက်18ချက်အဲ18ချက်စိတ်ရဲ့ဥပက္ခစားပြီးတော့မှနောက်ဆုံးဖြစ်တယ်ပေါ့လေနောက်ဆုံးချုပ်တယ်ပေါ့နော်နေဦးကျွန်တော်ဘာတိအသေးချောင်းကြည့်လိုက်အောင်တဘွား၌ဆမနာဆမကြီးရဲ့ဆမနာ143เนาะတဘွား၌ရုပ်လေးမျိုးတွေချုပ်စင်တဲ့အော်သူကထီခဏမှစာပြီးကမ္မဇာရုပ်တည်မဖြစ်တော့ချေတဲ့နောက်ဆုံးဖြစ်တာဗောเนาะနောက်ဆုံးဖြစ်တာနေုံနေုံဒီမှာမူရင်းကိုကြည့်လိုက်အောင်မယ်တဲ့ဥစဉ်ချုပ်တယ်ဆိုတော့အဲ့မှာသွားပြီးဟုတ်တယ်ဘာမျိုးတင်နေอ๋อมันผิดตาอุเซียนฉุบตาเยียนมาๆเนี่ยเนาะตะกระนฉุบตาหมูเออแล้วฉุบตาก็สุติเซเนี่ยเปลี่ยนไปแล้วฉุบตาเนาะดาหมั่นเนี่ยเออแล้วโหสุติเซก็เปลี่ยนเยียได้เยียได้เฉยมาตู้เยอะแท้18คู่เหมี่ยวตัวเซยอุปคณะซาไปแล้วมันผิดต่ออูปะเนาะอติไม่ผิดต่ออูนาวซ้อมผิดตาเออตู้เยอะตักก็18เฉ็ดสรเนาะสุติเซเนี่ยเปลี่ยนไปฉุบเลยปะเนาะดาอุเซียนเยียมาเนี่ยเนาะစပြီးတော့မဖြစ်တော့ဘူးပေါ့နော်ဒီမှာလည်းဥစဉ်မူရင်းကိုမေ့သွားတယ်အဲ့တော့နတ်တန်နောက်ပစ္စံဒီမဖြစ်ကုန်နဲ့နော်အဲ့တော့ဒါကကမ္မဇယုတ်တွေကဒါဟိုပြောမယ်ဆိုရင်တော့သုတိစိတ်နဲ့ပြန်ပြီးတော့မှချုပ်တယ်ပေါ့နော်နံပါတ်1ချက်ပေါ့အဲ့မို့သူကဒီသူ့နောက်ဆုံးဖြစ်တာဘယ်ချိန်လဲဆိုတော့သုတိစိတ်ကနေပြန်ရေးလိုက်တဲ့အခါမှာ18ချက်မြောက်ရဲ့စိတ်ရဲ့ဥပက္ခစပြီးတော့မဖြစ်တော့ဘူးနောက်ဆုံးဖြစ်တယ်ပေါ့ဟုတ်ပြီနော်နောက်တစ်ခုစိတ်တစားယုတ်အဲ့တော့စိတ်တစားယုတ်တွေကသုတိစိတ်ဤဥပခဏ၌နောက်ဆုံးဖြစ်တယ်နော်နောက်ဆုံးဖြစ်တယ်အဲ့တော့ဒါဥစဉ်တော့ဒါဟိုဒီကောင်အဓိကမှတ်ထားမယ်စိတ်တစားယုတ်ဆိုတာကသုတိစိတ်ဤဥပခဏ၌နောက်ဆုံးဖြစ်တယ်ဒါလည်းဥစဉ်တော့ဒါရှင်းရှင်းလေးပဲအဲ့တော့သုတိစိတ်ပဲနော်အဲ့တော့သုတိစိတ်ကဒါဘဝတစ်ခုရဲ့နောက်ဆုံးပေါ့နော်အဲ့သူကအင်အားကြီးဆုံးဥပခဏမှာအင်အားကြီးတယ်ทีซอขณะนี้ตีနေတာဗောဘင်းဆိုပြတ်သွားတာအဲ့တော့ဆိုတာနောက်ဆုံးဖြစ်တာကသုတိစိတ်ရဲ့ឧបက္ခဏနောက်ဆုံးဖြစ်တယ်အဲ့တော့ဒီသုတိစိတ်ရဲ့ឧបက္ခဏနေပြီးတော့มาဟိုဒီနောက်ကိုပြန်တွက်လိုက်ဗောเนาะနောက်ကိုပြန်တွက်လိုက်တဲ့အချိန်မှာ18ချက်သူနောက်ဆုံးဖြစ်ပြမယ်လို့သူအတက်ရှင်နေနေတယ်သူရုပ်တရားဖြစ်တဲ့အတွက်အဲ့တော့ဟိုစိတ်တက္ခဏ18ချက်အတက်ရှင်နေတယ်အဲ့တော့ဒီမှာကြတော့ឧបက္ခဏမှာနောက်ဆုံးဖြစ်တယ်ဆိုတော့ထီခဏမှာသူချုပ်သွားပြီ sorry ထီခဏမှာဖြစ်တော့ဖြစ်သေးတယ်ဘိန်ခဏမှာလည်းဖြစ်သေးတယ်အဲ့တော့ဒီမှာကျတော့ဥစဉ်တော့ခဏငယ်နဲ့တွေ့ရအောင်မယ်ခဏငယ်နဲ့တွေ့ရအောင်မယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ခဏငယ်48ချက်เนาะအဲ့တော့ပြောရင်တော့ဟိုရေဝင်ရပြပြောမယ်စေတကဏ16ချက်ပေါ့เนาะတကဏ16ချက်ကြတော့မကောက်16ချက်နဲ့စေတခဏငယ်2ချက်ပေါ့เนาะဘောကတီနဲ့ပင်ပါလေတာဟုတ်အဲကြောင့်သူကပရမတ်သုံးမှတ်မှာပါလဲဆိုတော့စေတစာယုတ်တွေကသုတိစိတ်ရဲ့ឧបက္ခဏမှာနောက်ဆုံးဖြစ်တယ်နောက်ဆုံးဖြစ်တာချက်တော့မဟုတ်သေးဘူးเนาะနောက်ဆုံးဖြစ်တာအဲ့တော့နောက်ဆုံးဖြစ်ပြီးတော့မှနောက်ထပ်မဖြစ်တော့ဘူးဒါမှမဟုတ်သူရုပ်ဖြစ်တဲ့အတွက်စေတခဏ18ချက်အသက်ရှိတယ်เนาะစေတခဏ18ချက်အသက်ရှိတယ်အသက်ရှိတဲ့အတွက်အဲ့တော့သူကသုတိစိတ်ရဲ့နောက်ခဏငယ်48ချက်เนาะအဲ့တော့စေတကနာ16ချက်ကြာမှချုပ်တယ်ဒါစေတကနာ16ချက်ဆိုတာအကျဉ်းချင်းပြောတာเนาะစေတကနာ16ချက်ကြာမှချုပ်ပါတယ်เนาะဒါလည်းဦးဇင်းတို့ဘွားလေးနဲ့မူလိုက်နဲ့ပြောရင်တော့ပိုကောင်းမှာပေါ့เนาะဦးဇင်းတို့ဒါပရိသန္တေထားတော့ဘွားတစ်ခုမှဆိုလို့ရှိရင်ဒါဟိုသုတိသေးသွားတယ်ပေါ့เนาะသုတိပြီးတော့ဘာလာမလဲပရိသန္တေလာမယ်ပရိသန္တေလာမယ်ဒါတစ်ခုဖြစ်သွားပြီเนาะတစ်ခုဖြစ်သွားပြီပရိသန္တေတော့ဘဝင်ဘယ်နှချက်လဲမကောက်ဘူးလေဘဝင်လောက်လဲ16လားမသိဘူးမေ့သွားပြီဦးစင်းလဲ14ချက်လည်းမကောက်ဘူး15ချက်လား16ချက်လားမသိဘူး16ထင်တယ်ဟုတ်တယ်16ထားပါတော့ဘဝင်16ချက်ပေါ့နော်အဲ့တော့ဆိုတော့သုတိယနေပြီးတော့16ချက်မြောက်ဆိုဦးစင်းတို့နောက်ဆုံးဘဝင်ပေါ့နော်နောက်ဆုံးဘဝင်ရဲ့ရှေ့မှာ
second less ပေါ့နော်အဲ့ဒီဘုံရင်ရဲ့အာပြောရရင်တော့သူကဟိုဥပတ်ထင်တယ်နော်ဥပက္ခဏအတိသူကတက်ရှင်းမှာပေါ့ဆိုတော့ပြောချင်တာကတော့လေအဲ့တော့သုတိစိတ်စိတ်တစားယုတ်တွေကသုတိစိတ်ရဲ့ဥပက္ခဏမှာနောက်ဆုံးဖြစ်တယ်အဲ့အဲ့ဒီစိတ်ကနေဥပက္ခဏနေပြီးတော့ပြန်တွက်လိုက်ပေါ့နော်18ချက်ပြည့်အောင်တွက်လိုက်အဲ့18ချက်ပြည့်တဲ့စေတခဏရဲ့ဥပက္ခဏမှာသူနောက်ဆုံးဖြစ်လိမ့်မယ်ချုပ်သွားလိမ့်မယ်နော်ချုပ်သွားလိမ့်မယ်အဓိကမင်းဟောင်မှတ်ပေါ့နော်ဆရာမကြီးကကြည့်အောင်ကဲဆရာမကြီးကဘယ်လိုရေးထားလဲဆရာမကြီးကတိတ်မကွဲတော့ဥစဉ်တိတ်မကွာတော့ဥစဉ်လဲအဲ့အဲ့အဓိကမူထားတာပေါ့နော်စေတသယုတ်တို့သည်တဲ့နံပါတ်1နော်စေတသယုတ်တို့သည်သုတိစိတ်ဥပ္ပနိုင်နောက်ဆုံးဖြစ်သည်ဖြင့်ဒါဒါဥရင်တော့ဒါဖြစ်တဲ့ပြင်ဆိုတာဒါဟောပေါ့နော်အကြောင်းပြဟောပေါ့နော်အဓိကစဉ်းစားမယ့်အချက်ပေါ့သုတိနောက်ခဏငယ်48ချက်စေတကနာ16ချက်ကြာမှချုပ်ပါတယ်ပေါ့နော်ရပြီနော်ရောက်ကြမှချုပ်ပါတယ်အဓိကဒီမှာဗာလဲဆိုတော့ရုပ်တွေကစေတကနာ18ချက်အသက်ရှိတယ်တောင်းမေးလို့မရဘူးပေါ့နော်မေးလို့မရဘူးပေါ့အဲ့တော့စေတသယုတ်တွေကသုတိစိတ်ရဲ့ဥပက္ခဏမှာချုပ်တယ်ဆိုတော့အဲ့တော့နောက်18ချက်ကိုတွက်လိုက်ပေါ့နော်ကိုယ်ကိုတွက်လိုက်ရပြီနော်နောက်တစ်ခုကအာဟာရဇယုတ်အာဟာရကြောင့်ဖြစ်တဲ့ယုတ်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကတဲ့သုတိစိတ်ရဲ့ဘင်ခဏမှာနောက်ဆုံးဖြစ်တယ်ဒါလေးစောစောကသုတိစိတ်ရဲ့စေတသကသုတိစိတ်ရဲ့ဥပ္ပတ်တကယ်တော့ဘင်ဖြစ်သွားတယ်ထီတော့မဟုတ်ဘူးเนาะဘင်ဖြစ်သွားတယ်အဲ့တော့ तू อ่ะထီထီအာရှိတည်ရယ်လीဟုတ်တယ်မလားအဲ့တော့ဘင်ပေါ့အဲ့တော့သုတိစိတ်ဤဘင်ခဏအထိနောက်ဆုံးဖြစ်နိုင်သောကြောင့်เนี่ยအဲ့တော့သုတိစိတ်ကနေပြီးတော့มาအဲ့တော့ဟိုဘင်ပါတယ်နောက်ထပ်ခဏငယ်50လို့မယ်เนาะခဏငယ်50လို့မယ်51ချက်တက်ရှိมาဟုတ်ခဏငယ်50လို့မှာပေါ့เนาะအဲ့တော့တွက်လိုက်ပေါ့အဲ့တော့သုတိစိတ်ရဲ့ဘင်ရန်နေပြီးတော့မှနောက်ထပ်ခဏငယ်50ရအောင်တွက်လိုက်เนาะအဲ့ခဏငယ်50ကြာမှချုပ်ပါတယ်ပေါ့เนาะနောက်တစ်ခုဥဒုဇာယုတ်တွေကတော့တဲ့တေပြီးတော့မှအကောင်မောဖြစ်တဲ့တိုင်အောင်ဆက်ပြီးတော့ဖြစ်နေတယ်တေသွားတယ်မြေမြုပ်လို့ရှင်လည်းပဲ DK ဖြစ်သွားမယ်ပေါ့เนาะအယိုးစုဖြစ်သွားမယ်အဲ့အယိုးစုကိုလည်းဥဒုဇာယုတ်တွေဖြစ်နေအောင်မှာပဲအယိုးစုကနေမြေမုံနေဖြစ်သွားမယ်အဲ့တော့အဲ့မြေမုံနေရာနေပြီးတော့ဥဒ္ဒဇာယုတ်ဖြစ်နေဦးမှာပဲเนาะဆိုတော့တေတိတိုင်အောင်ကဘာပြက်တိတိုင်အောင်ဖြစ်မှာပဲเนาะဒါဥဒ္ဒုကတော့ဟိုမှာတော့ဦးဇင်းတို့ဒီဆောင်လေးတဲ့မှာတော့ဒါပဲပါတယ်ဥဒ္ဒဇာယုတ်တို့ဒီကတဲ့တေရအကောင်မို့ဖြစ်တိတိုင်အောင်ဖြစ်ကြပါတယ်เนาะသူကတော့ပြက်တယ်လို့မရှိဘူးချုပ်တယ်လို့မရှိဘူးအဲ့တော့ချုပ်တာဘယ်ချိန်မှချုပ်လဲဆိုတော့ကဘာပြက်တိတိုင်အောင်เนาะကဘာပြက်တိတိုင်အောင်အဲ့တော့ဒီမှာဦးဇင်းတို့ပြန်ချုပ်မယ်ဆိုလို့ရှိရင်နံပါတ်1ကံကြောင့်ဖြစ်တဲ့စိတ်တွေကစိတ်တစားဟိုသုတိစိတ်နဲ့အတူချုပ်တယ်ချုပ်တယ်ဆိုတော့ तू อ่ะအဲ့တော့ तू อ่ะသုတိစိတ်နဲ့အတူနောက်ဆုံးဖြစ်မှာเนาะနောက်ဆုံးချုပ်မှာချုပ်မှာဆိုတော့ तू နောက်ဆုံးဖြစ်တဲ့ဟာကိုကြည့်လိုက်တော့ကြတော့သုတိစိတ်ကနေပြီးတော့18ချက်ရေးလိုက်ပေါ့เนาะအဲ့ဒီစိတ်ကဥပက္ခဏနေစပြီးတော့ तू อ่ะနောက်ဆုံးဖြစ်မှာပေါ့နောက်စိတ်တစားရုပ်တွေကြတော့ तू อ่ะသုတိစိတ်ရဲ့ဥပက္ခဏမှာနောက်ဆုံးဖြစ်တာနောက်ဆုံးဖြစ်တာเนาะချုပ်တာမဟုတ်သေးဘူးနောက်ဆုံးဖြစ်တာအဲ့တော့သူချုပ်တာကအဲ့ဒီစိတ်ရဲ့နောက်ကိုဟောစိတ်တခဏငယ်48ချက်เนาะ48ချက်48ချက်ကြာမှချုပ်မယ်ပေါ့နောက်ဦးဇင်းတို့ဒီအာဟာရဓာတ်တွေကြတော့သုတိစိတ်ရဲ့ဘင်ခဏမှာနောက်ဆုံးဖြစ်မယ်သုတိစိတ်ရဲ့ဘင်ခဏမှာနောက်ဆုံးဖြစ်မယ်အဲ့တော့ဘင်ခဏနေပြီးတော့မှဘင်ရဲ့တစ်ချက်ပေါ့เนาะဟိုဘက်ကခဏငယ်50ခုတက်လိုက်ပေါ့အဲ့ဒီအချိန်မှချုပ်တယ်ပေါ့ဥဒုဇတွေကတော့တေတဲ့အထိရိုးတွေဖြစ်တဲ့အထိမြေမုံဖြစ်တဲ့အထိကဘာပြက်တဲ့အထိเนาะအဲ့တော့ဒါကဦးဇင်းတို့ဖြစ်တာရယ်ချုပ်တာရယ်ရပြီเนาะဖြစ်တာရယ်ချုပ်တာရယ်ဒီပိုင်းလည်းအရေးကြီးပါတယ်နောက်တစ်ခါဒီမှာဥဒုဇနဲ့ပတ်သက်ပြီးတော့ sorry เนาะဥပပပုံကိုများဖြစ်လင်ကတဲ့မျက်စိတမိတ်လက်တပြက်အတွင်ရုပ်ခန္ဓာအလုံးကြွေပြောက်သွားပါတယ်အဲ့တော့နှက်ဖြစ်တယ်အဲ့တော့နှက်ဘွားကနေစုတည်တယ်ဘာမှမကြံတော့လူလိုမဟုတ်ဘူးပေါ့နော်ပြမဖြစ်တယ်ပြမဘွားကနေပြီးတော့စုတည်တယ်
အကုန်เนาะလက်တစ်ပြက်အတွင်းရုပ်ခန္ဓာအလုံးကွဲပြောက်သွားတယ်ပေါ့เนาะဒါလေးကထူးခြားတဲ့လေးပေါ့เนาะအဓိကဒါဘာပြောရလဲဆိုတော့ဦးဇင်းတို့ကာမဘုံမှာဖြစ်တဲ့ပုံကိုယ်တွေလူတွေပေါ့เนาะလူတွေကိုအဓိကထားပြောနေတာเนาะလူတွေကိုအဓိကထားပြောနေတာဒါကိုကြည့်မယ်ဆိုရင်ဦးဇင်းတို့ရုပ်တန်ဆက်ရုပ်တန်တရားဆက်လေးပုံကိုသိနိုင်ပါတယ်အဲ့တော့လက်ရှိပစ္စုပန်ဘဝမှာပရိသန္ဓေရဲ့ဥပက္ခဏဆပြီးတော့ကမ္မဇယုတ်တွေဖြစ်တယ်ပရိသန္ဓေရဲ့ပရိသန္ဓေနောင်ပရမဘုံရဲ့ဥပက္ခဏဆပြီးတော့စေတနာယုတ်တွေဖြစ်တယ်အဲ့တော့ပရိသန္ဓေအော် sorry ပရိသန္ဓေရဲ့ဌိကဏဆပြီးတော့ဥလူဇယုတ်တွေဖြစ်တယ်နောက်စာမျိုးရာခါကာလယုတ်ရဲ့ဌိတို့ရောက်တဲ့အချိန်မှာဘာဒဇယုတ်တွေဖြစ်တယ်အဲ့တော့ဒီရုပ်တွေကဖြစ်ပြီးတော့ပြတ်တယ်ပြတ်ပြီးတော့အဲ့တော့ပြန်ဖြစ်တယ်ဖြစ်ပြီးတော့ပြတ်တယ်ပြန်ဖြစ်တယ်ဖြစ်ပြီးတော့ပြတ်တယ်ပေါ့နော်မြည်ရည်ရင်လိုပဲအဲ့တော့မြစ်ထက်မှာရေစီးသွားတယ်ကိုကကြည့်ရင်တော့ဒီရဲ့ဒီရဲ့ပဲလို့ကိုကထင်းနေတာမဟုတ်ဘူးသူကရေတွေပြောင်းတာပေါ့အဲ့တော့အစ်ကစီးသွားတယ်အဟောင်းပြန်လာတယ်အစ်ကစီးသွားတယ်အဟောင်းလာတယ်ပေါ့မြည်ရည်ရင်လိုပဲခန္ဓာကိုယ်ရေပြောင်းတာမသိဘူးကိုကတော့ဘယ်သိမှာတော့ဒီနေ့နဲ့မနေ့ကတူတူထင်းတာအဲ့တော့တနည်းနေမှာမြင်တဲ့မိသားစုတွေကသိလာနော်ဆိုတော့မြည်ရည်ရင်လိုပဲအဲ့တော့ဒီပဇာလာဝိယဒီပဇာလာဆိုတော့မီးတောင်လေးလိုပဲအဲ့တော့ဖြောင်းနိုင်မီးတောင်အဲ့တော့ဒါပဲလို့ကထင်းနေတာဘယ်ဟုတ်မှာတော့ဟိုခုမီးတောင်နဲ့နောက်မီးတောင်နဲ့မတူဘူးနော်အဲ့တော့မီးတောင်တွေကပြတ်သွားတယ်အစ်စ်ဝင်လာတယ်ပြတ်သွားတယ်အစ်စ်ဝင်လာတယ်နရီတော်တော်ဝိယမြည်ရည်ရင်လိုပဲနော်မြည်ရည်ရင်လိုပဲအဲ့တော့ဒီနည်းနဲ့ယုတ်တန်တရားဆက်လည်နေပါတယ်ဒါဥစဉ်ယုတ်တန်တရားပေါ့နော်အဲ့တော့ဒီစိတ်တန်တရားဆိုလို့ရှိရင်ပရိတန်နေစိတ်ဖြစ်တယ်နောက်တစ်ခုကကျန်တဲ့ဘဝင်စိတ်တွေဖြစ်တယ်စကုဝိညာဉ်စိတ်တွေစသဖြင့်ဒါတွေဖြစ်တယ်ပေါ့နော်ပြီးရင်သုတိစိတ်ဖြစ်တယ်ပြီးရင်ပရိတန်နေစိတ်ဖြစ်တယ်အဲ့မှာကျန်တဲ့ဝိတိစိတ်တွေဖြစ်တယ်နောက်ဆုံးသုတိစိတ်တန်တရားပေါ့နော်စိတ်တန်တရားဘယ်မှာတင်ခဲ့ရတော့ဟဲ့ဝီတိမုံမှာတင်ခဲ့ရတယ်เนาะဝီတိမုံမှာတင်ခဲ့ရတယ်အဲ့တော့ဒါကတော့ဥစဉ်ရုပ်တန်တရားပေါ့เนาะရုပ်တန်တရားရပြီเนาะအဲ့တော့ဆရာမကြီးဟာဖတ်လို့ရတော့ပြီဆရာမကြီးဟာဒါဆိုရင်ခင်ဗျားတော်လေးဖတ်လို့ရတော့ပြီเนาะဟုတ်ပြီဒါမေခွန်းလေးတွေကြည့်အောင်ကံကြောင့်ဖြစ်သောရုပ်တို့နောက်ဆုံးဖြစ်ရာကာလနှင့်နောက်ဆုံးချုပ်ရာကာလတို့ကိုအဝိဓမ္မာမြင်ဖြင့်တင်ပြပါကံကြောင့်ဖြစ်သောယုတ်ဆိုဘာယုတ်တော့ကမ္မဇာယုတ်နောက်ဆုံးဖြစ်ရာကာလနောက်ဆုံးဖြစ်ရာကာလယုတ်တို့နောက်ဆုံးဖြစ်ရာကာလနောက်ဆုံးဖြစ်ရာကာလနော်စုတိစိတ်ကနေပြန်ရေးလိုက်တယ်ကျုပ်ကခင်ဗျားတို့ပြောတာမှန်တယ်ကျုပ်တွေးနေတာစောစောကဒီမိကွန်းရိုင်းနဲ့တွေးနေတာဘာတွေးလဲဆိုတော့ဟိုဘက်ကအိုကံကြောင့်ဖြစ်တဲ့ကံစားကိုဖြစ်တာကိုတွေးနေတာအဲဒါမှမဟုတ်ကျုပ်ကဒီမှာနေတယ်ကျုပ်ဖြစ်တာဟုတ်ခင်ဗျာဖြစ်တာမှန်တယ်အဲ့တော့သုတိစိတ်ကနေပြန်ရေးလိုက်တဲ့အခါမှာ18ချက်မြောက်စိတ်ရဲ့ဥပမာဆနောက်ဆုံးဖြစ်တယ်နောက်ဆုံးချုပ်တာကသုတိစိတ်နဲ့ပြန်ပြီးတော့မှနောက်ဆုံးဖြစ်တယ်ပေါ့နော်ဒါကိုပြီးဒီမှာမြင်နေတင်ပြပါတဲ့2013เนาะနောက်တစ်ခုရုပ်လေးပါတော့ဖြစ်စဉ်ချုပ်စဉ်တို့ကိုတည်တောင်ရေးသားပြ၍တိတာယုံဆိုတော့တော့ ਨੇ တော်လေးခက်တယ်เนาะဟမ်ငားမှတ်တယ်ပြီးတာခင်ဗျားတို့เนาะဟမ်ရုပ်လေးဘောရဖြစ်စဉ်ချုပ်စဉ်အဲ့တော့ဖြစ်စဉ်ဆိုတော့ပရိသနေစိတ်ကဘယ်နေစဖြစ်လဲ sorry စိတ်ကမ္မဇယုတ်တွေကဘယ်စဖြစ်လဲဥပမာစပြီးတော့ဖြစ်တယ်ပရိသနေစိတ်ရဲ့ဥပမာဖြစ်တယ်စိတ်သယုတ်တွေကပရိသန္ဓေနောင်ပရမဘွင်ဥပမာစ၍ဖြစ်ပါတယ်နော်ဥဒ္ဒဇယုတ်တွေကပရိသန္ဓေစိတ်ရဲ့ဌိကနာဆပြီးတော့ဖြစ်ပါတယ်။အာရဇယုတ်တွေကအစာစာကိုစားမြိုရာအခါယုတ်ရဲ့ဌိတို့ရောက်တဲ့အချိန်မှာဖြစ်တယ်။နော်ဒါလေးအာရဇနဲ့လေးရှုပ်နေရယ်နော်။အဲ့တော့အစာစာကိုစားမြိုတယ်ဆိုတာကဒီဗဇက်နဲ့စားတာမှမဟုတ်ဘူး။စောစောကဒီမိခင်ဝမ်းတိုင်းမှာဖြစ်နေတဲ့တဏှိသားလေးပေါ့နော်။တဏိသားလေးကသူ့မှာဩဇာဆိုတဲ့အတွင်ဩဇာတက်ပါတယ်အဝိနေဘောကရှိပါတယ်မှာဩဇာပါတယ်เนาะအဲသူ့ဩဇာသူ့ကြည်ရဲ့နေလို့ရှင်တော့အာရမရှိဘူးမိခင်က
မိခင်စားလိုက်တကူစားလိုက်လို့ဖြစ်ပြီပေါ့နော်အဲ့မှာသူကအဲ့အပြင်ကဩဇာနဲ့တွေ့တဲ့အခါမှာဖြစ်တာတွေ့တဲ့အခါမှာဥပတ်တယ်အထီအဲ့ထီကနမှာဖြစ်တာနော်အဲ့တော့ချုပ်ရတဲ့ကမ္မတာရုပ်တည်းပဲစီမှာချုပ်တော့ဟမ်သူဒီဇိန်းနဲ့ပြိုင်ပြီးချုပ်တယ်နောက်တစ်ခုကသူဒီဇိန်းတွေကစေတသရုပ်တွေကသူဒီဇိန်းဤဥပခဏစပြီးတော့မှ sorry ဟမ်သူဒီဇိန်းနောင်စေတခဏ48ချက်စေတခဏမဟုတ်ခဏငယ်48ချက်အကြာမှချုပ်တယ်နောက်တစ်ခုကအာရသရုပ်တွေကသုတိစိတ်နောင်ခဏငယ်50ကြာမှချုပ်တယ်ဥဒ္ဒရုပ်တွေကတော့တေပြီးတော့မှကဘာဆုံးသည့်တိုင်အောင်မြေမုံအယိုးပေါ့နော်ကဘာဆုံးမှပေါ့နော်သူကကဘာဆုံးမှချုပ်တယ်အဲ့တော့ဦးဇင်းတို့ဟိုဝီဒီပိုင်းတော်သင်ခဲ့တယ်မို့လားကဘာကြီးပြတ်တဲ့အခါမှာအကုန်ပြတ်တာနော်မြေမုံတော့မကြံတော့ဘူးအဲ့ဒီအချိန်မှာဥဒ္ဒရုပ်တွေလည်းအကုန်ပြတ်ပေါ့အဲ့ဒီအချိန်ကျမှပြတ်တယ်လို့ပြောရယ်နော်ဟုတ်ပြီနောက်တစ်ခုမေကွန်းကြံနေတယ်ဟာအများကြီးဟာလူတယောက်အမှန်တကယ်သိမသိသိနိုင်ရန်တဲ့မိတိသိနိုင်ရန်မိတိအရာတို့ဖြင့်တိုင်းတာဆုံးဖြတ်ရမည်နီလူတယောက်အမှန်တကယ်သိမသိသိနိုင်ရန်မိတိအရာတို့ဖြင့်တိုင်းတာဆုံးဖြတ်ရမည်နီအဘိဓမ္မာဒေသနာနောနိယဖြေဆိုပြ၍အဲ့တော့အဲ့ဒါခဏထားလိုက်အောင်เนาะနောက်ဒုတိယချက်ကိုကြည့်အောင်လူခန္ဓာကိုယ်ရှိဥထုမြာနဲ့တဲ့ကာကြီးလူနဲ့အတူတည်သောယုတ်ဘာလဲကမ္မစာယုတ်ခါဝေလူသေးပြီးမှတည်သောယုတ်စိတ်တစားယုတ်ရဲ့အာရဇယုတ်ရဲ့ဟုတ်ကံငယ်လူပင်သေးတော်လဲမသေးပဲဆက်လက်ရှင်ဖြစ်နေစေရုပ်ပါလေလူသားရုပ်ဒါတော့ရှင်းတယ်เนาะဒါတော့ရှင်းတယ်အဲ့တော့အပေါ်မှာကြတော့လူတယောက်ဦးဇင်းတို့ဒီလက်ရှိသင်ငယ်ပြီးသမျှတဲ့ကိုဒီစောင့်လေးတဲ့အတိုင်းပြောမယ်ဆိုလို့ရှိရင်အဲ့တော့လူတယောက်အမှန်တကယ်သိမသိနိုင်ရင်မိတိအရာတို့ဖြင့်တိုင်းတာမလဲဆိုတော့နံပါတ်1ဘာလုပ်မလဲကမ္မစာယုတ်နဲ့တိုင်းတာမှာပေါ့ကမ္မစာယုတ်เนาะကမ္မဇယုတ်တွေကကမ္မဇယုတ်တွေချုပ်တဲ့အချိန်သုတိစိတ်ချုပ်တဲ့အချိန်နောက်တစ်ခုကပါလေအာရဇယုတ်တွေချုပ်တဲ့အချိန်ပေါ့နော်ဒါဆိုရင်တည်ရလို့သတ်မှတ်လို့ရမှာပေါ့ဒါပေမဲ့လို့ခင်ဗျားတို့ဒီထဲမှာကိုစိုးကိုတွတ်သူဖြေတာလားဆ iam ာကြီးပြောဆ iam ာကြီးဖြေလားပေါ့နော်အဲ့တော့2008ခုနှစ်2008ခုနှစ်မေကွန်2008ခုနှစ်ဘလို့ဖြစ်ထားလဲဆိုတော့လူတယောက်အမှန်တကယ်သိမသိသိနိုင်ရန်တိုင်းတာဆုံးဖြတ်ရမည့်အရာတို့မှာကာကြီးအာယုဆိုတော့ဇီဝတယုတ်ဇီဝတန်တေစေတသိက်နံပါတ်1ဥဒ္ဓမာဟုခေါ်သောကိုငွေတေဇောတ်နောက်ဝိညာဏံခေါ်တဲ့သုတိဝိပဿနာဤသုံးပါသောတရားတို့တပြိုင်နက်ချုပ်လျင်တဲ့တေတိဟုခေါ်ပါသည်နော်တေတိဟုခေါ်ပါသည်လို့ဖြစ်တာရှိလားလူလူပဲလားအော်အဲ့ဆိုရဲကူတာဒါဟိုမှားလားဆိုတော့မှောက်ဒါဒါအကောင်းဆုံးပဲဖြေတာဒါပိုကောင်းတယ်တမဲ့သူကမူရင်းနဲ့မှမပါဘူးအဲ့ဒါလေဒါပြေမှတ်တော့မှတ်ထားပေါ့ဒါလေးလေအဲ့တိုင်းဖြေနိုင်တော့အကောင်းဆုံးပေါ့အဲ့တော့ဦးဇင်းတို့ဒီ2014ကပရက်မိုဘတ်တင်တဲ့အခါမှာတခါကြီးတော့မေကွန်တခုမေးတယ်လူဘယ်ချိန်မှာတည်လဲပေါ့နော်လူတယောက်ရဲ့တည်တယ်နောက်တစ်ခုကတိကျကျပြောလို့ရမလားပေါ့နော်မရဘူးစောစောသုံးချက်ပြောတယ်ပေါ့နော်ဒါဦးဇင်းတို့ဒီဟောမှာပါတယ်ဦးဇင်းတို့ဒီကနိကေတုတ်တန်တခုမှာပါတယ်နော်ဒီကနိကေတုတ်တန်ဘာတုတ်တန်လဲဆိုတော့ပါယာတိပါယာတိတုတ်တန်ဒီကနိကေမှာခင်ဗျားတို့စိတ်ဝင်စားစရာကောင်းတယ်ပါရတိဆိုတာဟိုမြို့သားကြီးသူကဒီနောက်ဘဝကိုသလုံးဝမယုံကြည်ဘူးပေါ့နော်မယုံကြည်ဘူးဆိုတော့သူကတသက်ပြခိုင်းတာတသက်ကအဲ့မှာရှင်ဦးဇင်းတို့ဒီကုမာရကတ္တပါဆိုတာအဲ့တော့မြတ်စွာဘုရားကသူကနမကြီးတယ်သူကအမျိုးမျိုးပြောတယ်အရန်စိတ်ဝင်စားကြကောင်းပါတယ်
ဘာကြောင့်နောက်ဘဝရှိတယ်ပေါ့ဘာရတိရသူကတေကန်နီလူတွေကိုသွားပြောတယ်အဲ့တော့မင်းသေးတော့မှာနောက်ဘဝရှိရင်ငါလာပြောပါကွာဘယ်သူမှလာမပြောဘူးလေစသည်ဖြင့်ပေါ့လေစသည်ဖြင့်သူကအဲ့ထဲမှာဆိုလို့ရှိရင်ဒါလေးပါတယ်နော်ဒီအာတေတဲ့အခါမှာပေါ့နော်အဲ့ထဲတယ်ဟုတ်ပါအောင်နောက်လည်းတနေရာမှာလည်းပါသေးတယ်ရှင်သာရိပုတ္တရာပြောတာပေါ့နော်အဲ့တော့ဥတ္တမဆိုတဲ့ဒီအာယုဆိုတဲ့ဇီဝိတရုပ်ရဲ့နောက်တစ်ခုကရုပ်ဇီဝိတနံဇီဝိတပေါ့နော်ဥတ္တမဆိုတဲ့ကိုငွေပေါ့နော်ကိုငွေတည်စောတယ်နောက်တစ်ခုကဒီပါတော့ဝိညာဏံဆိုတဲ့စိတ်ပေါ့ဘာမှအတိအကျပြောလို့မရအောင်နော်အတိအကျပြောလို့မရအောင်သို့တော်လည်းပဲဒါတော့ဥစဉ်တို့ဒါဒီ၃ခုချိန်ပြီးတော့မှတည်တယ်လို့သိရတာပေါ့နော်ဖြေတာမှမာတယ်သို့တော့စာအုပ်ထဲမှာပါအောင်နော်ပါဠိတော်ထဲဟာယူထားတယ်ပေါ့ကောင်းပါလေဒါပြောချင်တာနော်ဟုတ်ပြီအဲ့တော့ချိန်ရလဲမိနစ်30လောက်ဆိုအပြီးသွားလိုက်မှလည်းနော်ဘာလို့နောက်ကျွန်တော်နောက်ပတ်နိဗ္ဗာန်ကြောင်ကောင်းနားမလည်မနာပဲနေမှာဆိုလို့ဒီနေ့တက်မိချမ်းတော့ပြီးသွားလိုက်မယ်နော်ပြီးသွားလိုက်မယ်ဒုပဘုံ၌ရုပ်ဖြစ်စဉ်တဲ့ဒုပဘုံ၌ရုပ်ဖြစ်စဉ် sorry နည်းလေးချိန်လွန်သွားတယ်ဒုပဘုံ၌ရုပ်ဖြစ်စဉ်တဲ့ဘာမှမခက်ဘူးခင်ဗျားတို့တည်ပြီးသားပဲနော်ခင်ဗျားတို့တည်ပြီးသားပဲအဲ့တော့ဒုပဘုံမှာကာဏတတ္တကဇိန်ဝါတတ္တကကာယတတ္တကဘဝတတ္တကတွေမရနိုင်ဘူးတဲ့လေခုဘာကြောင့်လဲဆိုတော့ကာမတရားကိုဆက်စုပ်ယုံရှာသောကာမဝိရာကဘာဝနာရဲ့အစွမ်းအဲ့တော့ကာမတရားတွေသူဆက်စုပ်ယုံရှာတယ်တဲ့ဆရာမကြီးရဲ့လက်ထောက်ရှင်းထားပါတယ်ဆရာမကြီးရှင်းချက်လေးကောင်းပါတယ်သူကကဏ္ဍဆရာတော်ကြီးရဲ့ခြေဥသိညောကနေတက်ရယူထားပါတယ် sorry စာမျက်နှာ140အမှန်တရား၄၀မှာပါလိမ့်မယ်အဲ့တော့ပြောချင်တာကတော့ထားပါတော့ကိုယ့်အုပ်ဖတ်လို့ရပါတယ်နော်တောင်းလောစီပြောချင်တာကတော့ဒုပပုံမှာကာဏဇိန်ဝါကာယဘာဝတတကတွေမရနိုင်ဘူးဒါဥစဉ်တို့ဘယ်ဘက်မှတင်ခဲ့လဲဆိုတော့ပကင်းဘက်မှတင်ခဲ့ပြီဝတ္ထုတင်ကမှတင်ခဲ့တယ်နော်ဘာကြောင့်လဲဆိုတော့ကာမတရားကိုဆက်စုပ်ယုံချတဲ့ကာမဝိတာကဘာဝနာရဲ့အစွမ်းကြောင့်နော်အတဉ္ဇတက်ကျင်သောဒုပ15ပုံမှာကမတနာ၏အသုံးဆောင်တသက်ဖြစ်တဲ့เนาะကာဏတသက်ကဇင်ဝတသက်ကကာတသက်ကဘာဝတသက်ကကလေးတွေမရနိုင်ဘူးပေါ့เนาะမရနိုင်ဘူးဆိုတော့ဆက်မရလေရှင်းထားပါတယ်ဆက်မဆိုဒီဟာကဏ္ဍဆရာတော်ကြီးအထက်ရယူထားပါเนาะအဲ့တော့ကာဏတသက်ကဆိုတာနန်းရှုခြင်းတဲ့စိတ်ပေါ့เนาะဒါဥစဉ်ကမတနာရဲ့ကမတနာရှိလို့နန်းရှုခြင်းတဲ့စိတ်ဖြစ်တယ်ဇင်ဝဆိုစားခြင်းတောက်ခြင်းတဲ့စိတ်ကာဆိုတာတွေးခြင်းထိခြင်းတဲ့စိတ်ဘာဝဆိုတာမေတ္တာမိဝဲခြင်းတဲ့စိတ်ပေါ့နော်အဲ့ဒီစိတ်တွေကတဲ့ဟိုဒူပောက်မှရှိတဲ့ပြမကြီးဒီမှာမရှိဘူးပေါ့နော်မရှိတဲ့အတွက်ဒါမရနိုင်ဘူးပေါ့ရှင်းရှင်းလေးပဲနော်ရှင်းရှင်းလေးပဲနောက်တစ်ခုကသူတို့အစာစားလားဆိုတော့အစာလည်းမစားပါဘူးနော်ကွန်ပျူတာမရတော့ထင်တယ်အဲ့တော့ပြမကြီးတွေကသူတို့အစာလည်းမစားဘူးပီတိဘက်ခါလို့သုံးတော့နော်ပီတိပဲစားတယ်ပေါ့ဇန်နဲ့ပဲနေတယ်နော်အဲ့တော့အစာမစားတဲ့အတွက်အာဟာရစယုတ်ကလက်တွေလည်းမရနိုင်ဘူးပေါ့နော်အာဟာရစယုတ်ကလက်လည်းမရနိုင်ဘူးအဲ့တော့ဆိုတော့ဒါလေးတွေကြည့်ပြီးတော့မှသူကဒုပပြမာကြီးတွေပြိတ္တန်ရဲ့အခါမှာဆိုလို့ရှိရင်စကုတတကရေသောတတတကရေဝုထုတတကရေဇီဝိတနဝကကလက်အဲ့တော့ဒီ၄စီးပဲရနိုင်မယ်ပေါ့နော်စကုဆိုတာမျက်လုံးသောတဆိုတာနားပေါ့အဲ့တော့နောက်တစ်ခုကဝတ္ထုတသကဆိုတာကသူတို့မှာခန္ဓာကိုယ်ရှိတဲ့အတွက်စိတ်စိတ္တိတ်တွေရဲ့မိယာဟရိယဝတ္ထုပေါ့နော်နောက်တစ်ခုဇီဝိတနဝကကလက်အတက်ပေါ့နော်အဲ့ဒီ၄စီးရနိုင်မယ်ပေါ့နော်အတိပဲအများကြီးသိကြလို့ရှင်တော့ဘာသာတိကစာမျက်နှာ540ပေါ့နော်အဲ့တော့ပုတိအခါမှာတော့စေတဇကလက်တွေဥဒုဇကလက်တွေအားလုံးရနိုင်ပါတယ်အဲ့တော့ပုတိအခါမှာကမ္မဇကလက်တွေရောစေတဇကလက်တွေရောဥဒုဇကလက်တွေရောအားလုံးရနိုင်သို့သောအာဟာရဇကလက်တော့မရနိုင်အဲ့တော့လေအစမစားလို့ရပြီနော်အစမစားလို့နောက်တစ်ခုအတိညတဘုံမှာတဲ့အတိညတဘုံပြိတန်ရဲ့အခါမှာဇီဝိတနဝကကလက်တစ်ခုသာရနိုင်ပါတယ်အတိညတဆိုတာကအဲ့တော့စိတ်စေတသိက်တွေမရှိဘူးမရှိတဲ့အတွက်သူတို့ရဲ့မိယာဟာရယောက်တို့လည်းမရနိုင်ဘူး
စကုတ္တရကနာသိမကာယမရနိုင်ဘာပဲရမလဲဆိုတော့ဇီဝိတနဝကကလပါရနိုင်မယ်ပေါ့ဒါဦးဇင်းတို့အရေးကြီးပါတယ်အဲ့တော့အတင်ညတ်ပြမာကြီးတွေပြိတ္တနေအခါမှာရနိုင်တဲ့ယုတ်ကလပ်ဆိုတော့ဇီဝိတနဝကကလပ်အဲ့တော့ဇီဝိတနဝကကလပ်ဆိုတာဇီဝိတဆိုတဲ့ယုတ်ဇီဝိတရဲ့အဝိနည်းဘောက၈ပါးရဲ့ပေါ့နော်ပုတိအခါမှာတော့တဲ့အဲ့တော့အစာမစားတဲ့အတွက်အာရဇယုတ်တွေမရနိုင်ဘူးကမဇောက်တွေထဲမှာဆိုရင်ဇီဝိတနဝကကလပ်ရနိုင်မှာပေါ့နောက်တော့ဥတုဇအဲ့တော့ဥတုထဲမှာဆိုတတ္တဆိုတဲ့အတန်ပေါ့နော်သူတို့မှာအတန်စကားလည်းမပြောဘူးနော်အတန်လည်းမထွက်ဘူးပေါ့တတ္တနဲ့ပတ်သက်တဲ့ဥတုဇကလပ်နှစ်ခုကိုဖယ်လိုက်ဗာဠိကျန်လဲဆိုတော့သုတတကကလပ်ရေလောဒာတိဧကတတကကလပ်ရေအဲ့တော့ဥတုဇကလပ်က၄ခုရှိရမို့လားတရနဝကရေတရလောဓာတိဒွါရတကဒီနှစ်ခုကိုဖယ်လိုက်။ဘာကြံလဲဆိုတော့တောရတကရေလောဓာတိဧကတတကဒီနှစ်ခုပဲရမယ်ပေါ့နော်ဒီနှစ်ခုရေဇီဝတနဝကကလပ်ရေအဲ့တော့ဒီမှာအရေးကြီးဆုံးကဘာလဲဆိုတော့အတင်ရသက်ပြန်မာတွေကပြိတ္တနေအခါမှာဇီဝတနဝကကလပ်ပဲရဇီဝတနဝကကလပ်ဒီပင်တို့ရဲ့ပြိတ္တန်တွေပဲစိတ်လည်းမရှိဘူးနော်တို့ရဲ့ပြိတ္တန်တွေပဲအဲ့တော့ပုတိအခါမှာဆိုလို့ရှိရင်တဲ့ဇီဝိတနဝကကလပ်ထပ်ရမယ်နောက်တစ်ခုကဥတုဇကလပ်၄စီထဲမှာသောတတကကလပ်ရေလောဒာတိဧကတတကလပ်ရေနှစ်ခုရမယ်ပေါ့နော်အာဟာရဇကလပ်တွေမရနိုင်ကျန်တဲ့ကမ္မဇကလပ်တွေမရနိုင်စေတဇကလပ်တွေဝိတာဝေးဘာကြောင့်လဲဆိုစိတ်ကိုမရှိတာဟုတ်နော်စိတ်ကိုမရှိတာပေါ့ရပြီနော်အဓိကကတော့ဒီဒုပပုံမှာနှစ်မျိုးမှတ်ပေါ့အတညာသက်ကျင်တဲ့ဒုပပုံရေအတင်ညတ်တယ်အဲ့တော့ဒုက္ခပုံမှာဆိုရင်အဲ့တော့ဂါဏဇိံဝါကာယเนาะဂါဏဇိံဝါကာယဘာဝတွေမရနိုင်ဘာကြောင့်လဲဒီ၄စီးကကာမတဏရဲ့အတုံးဆောင်တက်တက်ဖြစ်လို့ဆိုတော့ကာမတဏကိုမုန်းတာเนาะအဲ့လောက်မှတ်လိုက်ရပါပြီအဲ့မှာတော့အာရဇကလက်တွေမရနိုင်ဘူးကမဇကလက်စေတဇကလက်ဥရုဇကလက်တွေအကုန်ရနိုင်မှာဘုဒ္ဓခါမှာအဲ့တော့အတင်ညတ်ကြတော့ပရိသတ်နေအခါမှာဇီဝိတနဝကကလပ်တစ်ခုပဲရဓာတိပင်တို့ရဲ့ပရိသတ်နေပဲအဲ့တော့ပုတိအခါမှာကျတော့စေတဇကလပ်တွေမရနိုင်စိတ်မရှိလို့အာရဇကလပ်တွေမရနိုင်အောင်အစမစားလို့ဥဒုဇကလပ်၄စီးထဲမှာကြောင်းမှတတ္တဆိုတဲ့အတန်မရှိပဲအဲ့တတ္တပါတဲ့ဟာတွေဖယ်လိုက်နှစ်ခုကြံမယ်တောရကကလပ်ရေလောဒာတိဧကတတ္တကလပ်ရေနောက်ဇီဝိတနဝကကလပ်ပေါ့နော်အဲ့လောက်ပဲရမယ်ကဲမိကုံးလေးကြည့်အောင်အတညတ္တဗြဟ္မာများပရိသတ်ရဲ့အခါ၌သာရနိုင်သောယုတ်တို့ကိုထုတ်ပြ၍ပရိသတ်ရဲ့အခါ၌သာရနိုင်သောပရိသတ်ရဲ့အခါ၌သာရနိုင်သောယုတ်တို့ကိုထုတ်ပြ၍ယုတ်တွေဆိုတော့အဲ့လောက်မရတော့ဇိဝရဏဘာကလည်းမရတော့ဘာလဲအဝိနေဘောကယုတ်၈ပါးယုတ်ဇီဝိတာ၁ပါးအလုံးပေါင်းတော့၉ပါးနော်၉ပါးအဲ့တော့အဝိနေဘော၈ပါးကိုပြန်ခွဲခွဲပေါ့နော်ခွဲလို့ရသေးလားမသားတော့နော်မသားတော့ဒုပဘုံသားမြမကြီးများတန်တန်နိုင်တဲ့ကာမစိတ်တက်ကိုပွားစေတတ်သောဘာဝရုပ်တို့ရနိုင်မရနိုင်ခွဲခြားပြ၍ရနိုင်လားမရနိုင်တော့ဘူးเนาะဒါတော့ခင်ဗျားတို့တိပိစာထွထွပုံ၌ရနိုင်သောယုံများပေါ့เนาะဒါမခက်ပါဘူးနံပါတ်1ကာမစက်တဲ့ဘုံမှာယုံ28ပါးလုံးရနိုင်ပါတယ်အဲ့တော့အတိညာတက်ကျင်သောဒုပ15ပုံတို့၌တဲ့ဂါဏဇိံဝါကာယဘဝယုတ်2ပါးအလုံးပေါင်းတော့5ပါးပေါ့အဲ့5ပါးကိုဖယ်လိုက်ဘလောက်ကျန်လဲ23ပါးရနိုင်တယ်ဒါတွေကဥစဉ်တို့ဘာတွေမှပါတယ်ဟာလေနော်မူရင်းထဲမှာပါတယ်ဆိုတော့မှတ်ကိုမှတ်ရမယ်ဒါလည်းခက်ပါမှုစောစောဟာပဲလေဟုတ်တယ်မလားဂါဏဇိံဝါကာယဘဝယုတ်2ပါးဖယ်လိုက်တော့23ပါးကျန်မယ်အဲ့ဒါဥစဉ်တို့ကာမစိတ်တဲ့ဒါကဏ္ဍဆရာတော်ကြီးဟာပေါ့နော်ကာမစိတ်တဲ့ပွားစီတဲ့သဖြင့်ဂါဏတယဘာဝနဲ့တွေ့မြမပြီးမှတ်လीမရတာတဲ့ကာမစိတ်တဲ့တွေကိုပွားစီတဲ့တဲ့ဂါဏစတဲ့3ပါးနောက်ဘာဝနဲ့တွေ့ဘာဝရုံ2ပါးမြမပြီးမရနိုင်ပါဘူးပေါ့ကဲနောက်သုံးသွားမယ်အတညတ်ဘုံ၌တဲ့အတညတ်ဘုံ၌အဝိနေဘောကောင်၈ပါးဇီဝတယုတ်၁ပါးအဲ့ဒါကဦးဇင်းတို့ဇီဝတနဝကကလပ်ပေါ့နော်အပေါ်နောက်လောဒာတိယုတ်3ပါးလောဒာတိယုတ်3ပါးဆိုတာကဥစဉ်တို့ဟိုဘက်ကဟိုအာရဇကလပ်တွေပေါ့နော်အာရဇကလပ်တွေတည်းရပေါ့ sorry ဥတုဇကလပ်
ဝိသကလတ်တွေတဲ့နောက်ကလတ်ဝိမုတ်၅ပါးဆိုရှိသေးတယ်လက္ခဏာယုတ်၄ပါးအာဃာတတဲ့အဲ့တော့သူယုတ်ယုတ်ယုတ်ပဲရှိတဲ့ဗြဟ္မာဆိုတော့သူယုတ်လက်တွေစဖြစ်တာတို့နောက်အိုမင်းရင်းရောနေတာတို့ယုတ်လက်တွေတည်သွားတာတို့အဲ့ဒါဥသူလက္ခဏာယုတ်တွေလေလက္ခဏာယုတ်တွေနောက် space ပေါ့နော်ယုတ်လက်တစ်ခုနဲ့တစ်ခုကြားထဲမှာအာဃာတဆိုတာရှိတယ်ဒါတွေလည်းဖြစ်မှာပဲပေါ့အဲ့ဆိုတော့လက်ကလပ်ဝိမုတ်၅ပါးနဲ့ပေါင်းလိုက်တော့အလုံးပေါင်းစက္ကန့်နဲ့ပါဒီကောင်ရေးကြည့်တယ်ဒါလေးမှတ်ထားအောင်မယ်ဒါလေးကနည်းလေးမှတ်တာနည်းလေးရယူမယ်เนาะဒါလေးကမေကုန်းလည်းရှိလို့เนาะမေကုန်းလည်းရှိလို့အရူပဘုံ၌ကတဲ့မိတိယုံများမရနိုင်ဘူးပေါ့เนาะဒါတော့ရှင်းရှင်းလေးပဲအရူပဆိုတော့ယုံမရှိဘူးပေါ့เนาะယုံမရှိဘူးပေါ့ခုပို့ပေးရမှာလားနိဗ္ဗာန်မိမှာပို့ပေးရမှာလားမဆုခုပို့ပေးရမှာဟုတ်ပြီဟုတ်ပြီ။နောက်ပြီးတော့တခါပုတ်ပေးတာပေါ့နော်။မောနှစ်ခါကြီးဖြစ်နေမှာဆိုလို့နော်။နှစ်ခါကြီးဖြစ်နေမှာဆိုလို့။ကျန်တော့ဝအောင်နောက်တစ်ပတ်ကျန်တော့နော်။မိကောင်းကြည့်အောင်။တင်ညာမရှိသောပုံ၌တဲ့။တင်ညာမရှိသောပုံဆိုပါလေ။အတင်ညာတတ်ပုံ။ရထိုက်သမျှရုပ်တို့ကိုဖော်ထုတ်ပြ၍စောစောဟာတွေပေါ့။ဘာလဲ။အဝိနေဘောကရုပ်၈ပါး၊ဇဝိတရုပ်၁ပါး၊လောဓာရီရုပ်၃ပါး။ကလဝိမုတ်၅ပါးအလုံးပေါင်းတော့18ပါးပေါ့အဘေဌာနအဘေပြားတို့ဖြင့်တိထိုက်sorry ရုပ်တို့ဖြစ်ပြက်ပုံကိုအဘေဌာနအဘေပြားတို့ဖြင့်တိထိုက်ဒီကိုလဲဖြေဆိုပြပါတဲ့ဖြစ်ပုံပြက်ပုံဖြစ်ပြက်ပုံတဲ့နောက်ပါလဲဗာမေယသမေယထင်လဲဟမ်အဘေဌာနအဘေပြားတို့ဖြင့်တိထိုက်ဒီကိုဖြေဆိုပြပါတဲ့စောစောကကမ္မဇမို့လားအဲ့လိုထင်တာပဲကမ္မဇဥဒုဇစေတဇအာရဇထားတော့ကိုယ်ကိုပြန်ကြည့်လိုက်တော့ဦးစင်းလည်းနည်းလေးနည်းနည်းခေါင်းစားနေနည်းလေးပြီးအောင်သွားမှာဆိုတော့ကဲဒါဆိုင်နောက်ဆုံးမပြီးသွားပြီပရိသတ်တွေရဲ့ခါ၌မရနိုင်တော့ယုံများတဲ့အဲ့တော့ပုံမှန်တော့ပရိသတ်တွေလို့ပြောတဲ့ခါမှာပရိသတ်တွေစိတ်ကဥပတ်ရဲ့ထီရဲ့ပင်ရဲ့၃မျိုးရှိမယ်ဒီနေရာကျတော့ဥပ္ပပဲယူရမယ်တဲ့နော်ဒါကဏ္ဍဆရာတော်ကြီးကဥပ္ပပတ္တိယပရိသနေစိတ်ဥပ္ပခဏဝတ္တယူရမယ်တဲ့အဲ့တော့ပရိသနေခဏမှာမရနိုင်တဲ့ယုတ်တွေပေါ့နော်နံပါတ်1ကတတယုတ်တဲ့နံပါတ်2ကဝိကာရယုတ်၅ပါးဝိကာရယုတ်၅ပါးဆိုတော့ဝိညာဉ်ယုတ်၂ပါးရယ်လௌဒာရီယုတ်၃ပါးရယ်နောက်တစ်ခုကဇရတာရယ်အာနိစတာရယ်အဲ့တော့အလုံးပေါင်းတော့ဘယ်လောက်လဲ၈ပါးပေါ့အဲ့တော့ပရိသနေခဏ၌မရနိုင်တော့ယုတ်များအနောက်ဆုံးပဲ၈ပါးတတရေဝိကာရယုတ်၅ပါးရေသရတာရေအာနိစတာရေဆင်မကြီးထဲမှာတော့မပါလားမသိပါလားဘယ်နှမလဲဆင်မဘလောက်ဟမ်142သုတိမြနိုင်တော့ဟမ်20မရနိုင်တော့ယုံများ10ပါဟုတ်ပြီနော်အားလေးဦးမှတ်ထားမယ်တတဝိကရောင်၅ပါးသရတာအနိစတာပုတိခါမှာတော့မရနိုင်တဲ့ယုံဆိုမရှိဘူးပေါ့ဒါရေဝင်ရအောင်ပြောတာနော်ရေဝင်ရအောင်ပြောတာကဲဒါလေးမိကွန်းလေးကြည့်လိုက်အောင်မိကွန်းလေးကမကတ်ပါအောင်ပရိသတ်ရဲ့အခါမရနိုင်တော့ယုံများကိုဖော်ပြပါဗာလေတတယုံဝိကရယုံ၅ပါးဝိညာဉ်ယုံsorry မုံလေးအနေစာနေစာတာသရတာအနေစာတာပေါ့နော်၈ပါးပေါ့ကဲလောက်စရလောက်ပါပြီကဲတော်လေးတော့ကြော်သွားတယ်ဆိုတော့နောက်ပတ်ဆိုရင်ဒီနိဗ္ဗာန်ကြောင်းဝင်ပြောတော့မလို့နော်နိဗ္ဗာန်ကြောင်းကိုဒီအပိဓမ္မာအမြင်ရယ်တုတ်တန်အမြင်ရယ်ပေါ့နော်အဲ့ဒါဦးစင်းတိတန့်ပြောမယ်နော်ကဲတဏှာကြီးခွဲပြည့်ရင်လည်းပြည့်သွားမပြည့်ရင်လည်းမပြည့်ဘူးပေါ့နော်အဲ့တော့ရှင်နေရပေါ့နေကြည့်ပြီးတော့ပြောမယ်ပေါင်းတော့ဒါဟုတ်နိဗ္ဗာန်ဆိုဦးဇင်းတို့ဘုရားဘာသာတရားအနေနဲ့အရင်ရေးကြည့်တာပေါ့နော်နိဗ္ဗာန်ဆိုဘာလဲပေါ့နော်ဟုတ်ပြီအဲဆိုဦးဇင်းတို့သိညောက်
ဖျားရှင်တော်မဖွင့်ပေါ်လင်းလူတော်များစိတ်ကောင်းကြလေဤကကုသိုလ်အကုသိုလ်တို့တို့ကုန်ဘဝမတိယများလားအပြစ်တွေဖျားရှင်တော်ဖွင့်တွင်ပေါ်ခေါ်ပေါ်ညင်ကြမြတ်တရားကြောင့်ဤကကုသိုလ်အကုသိုလ်နည်းတို့တို့ကုန်ဘဝတိကျများလားကျေးဇူးပေးကျေးဇူးတော်ရင်ဖျားရှင်ဥတ္တမပြကျေးဇူးဆက်ကိုအမြတ်ရတနာသာသနာနိုင်ရဝန်ထံကိုစီဆန်းချုပ်ပန်းကြပါလေဖျားတပည့်တော်တို့ယနေ့ယခုစီပွားထုတ်အပ်သောကုသိုလ်ကံစေရနာဖျားဖျားတို့သည်ဒုက္ခခတ်သိမ်းအင်းငင်းရမှန်မြေနိဗ္ဗာန်ထောက်ပံ့ဖြစ်ပါစေတည်းဖျားတပည့်တော်တို့ယနေ့ယခုစီပွားထုတ်အပ်သောအစစတော်၏အဘပါကကိုဂုံကျေစုအထူးရှိကြကုန်မိခင်ဖခင်ဆရာသခင်တို့ကိုအစာထားလုံးစရပုံချင်းလေကုန်သောဝိနည်းအားဒုက္ခိတဒုက္ခိတတ္တဝါပေါင်းတို့အားအမြဝေင့ပါ၏အလုံးသောတတ္တဝါတို့သည်ဖျားတပည့်တော်ဝေင့အပ်သောကုသိုလ်ကောင်းမှု၏ဘုဗာကမြရ၍ကိုယ်စိတ်နှဖျားချမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအလုံးကြကြသမျမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကြကြသမျမြယယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးစัจသမြမြယူတော်မူကြပါကုန်လောတာတုတာတုတာတု